အားလုံးမင်္ဂလာပါကျမကတော့သမရာလာခြင်းကမင်္ဂလာများဒါမှမဟုတ်အမျိုးသမီးတွေရဲ့ပြဿနာမဟုတ်ရဘဲနဲ့လူ့အခွင့်အရေးပြဿနာဖြစ်ရုံမကလူ့အခွင့်အရေးတစ်ခုဖြစ်ကြောင်းကိုမီးမောင်းထုတ်ကာ Human Right ဒီနေ့တကွာဦးတည်ပြီးတော့မှပြောကြားဆွေးနွေးသွားမှာပဲဖြစ်ပါတယ်။ကျမအနေနဲ့ပထမဦးစွာလူကြီးမင်းတို့သိနာလေစီကိုကောင်းစဉ်ကို UN ကထုတ်ထားတဲ့ Universal Declaration of Human Rights ရဲ့ definition နဲ့အညီအရင်ဆုံးဖွင့်ဆိုပြချင်ပါတယ်။လူ့အခွင့်အရေးဆိုတာကလူတွေရဲ့မွေးဖွားလာခြင်းကနေစပြီးတော့မှဂုဏ်သိက္ခာနဲ့အညီနေထိုင်သွားဖို့အခြေခံရပိုင်ခွင့်တွေချိုးပေါက်ခံရတဲ့အခါမှာလူ့အခွင့်အရေးဆိုတာကဖြစ်လာရတာဖြစ်ပါတယ်။လူတွေရဲ့မွေးရပါဂုဏ်သိက္ခာထဲမှာအချက်တရားဆိုတဲ့အချက်လည်းအပါအဝင်ပဲဖြစ်ပါတယ်။ဟုတ်ပါတယ်ဒီအချက်တရားပါဝင်နေတဲ့လူ့အခွင့်အရေးထဲမှာလူကုံတိတ်ခါရီချိုးပေါက်ခံနေရတဲ့အတွက်ဓမ္မရာလာခြင်းကလူ့အခွင့်အရေးတစ်ခုဖြစ်ပါတယ်။ဆိုတော့ဓမ္မရာလာခြင်းကရောပါလဲ။ဓမ္မရာလာခြင်းကမျိုးပွားမှုဇဝံရဲ့တဘာဝနဲ့မရှိမဖြစ်အစိတ်ပိုင်းတစ်ခုဖြစ်ပါတယ်။အကြံပြင်းအပြင်လူသားဥယျာဉ်ရဲ့ထောက်ဝခံကဒီယာကြီးကိုတွေ့ကြုံခံစားရမှာဖြစ်ပါတယ်။ဒီလိုတွေ့ကြုံခံစားနေရတဲ့အပေါ်ကိုကျွန်မပြောခဲ့လို့လူ့အခွင့်အရေးတစ်ချက်နဲ့ဆက်လင်းပြီးတော့မှလူကံသိခါကိုထိပါစော်ကားချင်းပြုမယ်ဆိုရင်ဒါဟာလူခွေရေချိုးပေါက်ခံနေရတဲ့အတွက်ကြောင့်မလို့အပီပီဆိုင်ရာလူခွေရေကြော်ညာစာတမ်းကြီး definition ဖွင့်ထားတာနဲ့အညီဒါဟာလူခွေရေပြဿနာဖြစ်ကြောင်းကိုလေပြင်းမှာဆင်းနေလို့ကိုယ့်ကကူဝင်ပြီးတွေ့ရပါလိမ့်မယ်။ဒါကြောင့်မလို့ကျွန်မက UDH အပြင်လူခွေရေစာအကျုပ်ကြီး၉ခုလုံးနဲ့ဓမ္မရာလာခြင်းအပေါ်ဘယ်လိုချိုးဖောက်နေလို့လူခွေရေဖြစ်လာရလဲဆိုတာကိုတင်ပြပြောဆိုဖို့အချိန်ဘလောက်တဲ့အတွက်ကြောင့်မလို့အပီပီဆိုင်ရာလူခွေရေကြော်ညာစာတမ်းကြီးရဲ့ပြဌာန်းချက်တစ်ခုနဲ့အညီမိမောင်းထုတ်ပြလိုပါတယ်။ဒါအပြင်ကျမရဲ့အဖွဲ့ဝင်တွေကပြဌာန်းချက်တွေထပ်မံတင်ပြသွားပေးမှာဖြစ်ပါတယ်။ Human Right ရဲ့အပိုက်တရလူတိုင်းကမွေးဖွားလာကြတဲ့ကတူညီတဲ့လူကုန်သိက္ခာနဲ့အခွင့်အရေးကိုရှိသင့်တယ်လို့ကောက်နှုတ်နိုင်ပါတယ်။ဒီအချက်ကိုကိုးကားပြီးတော့မှဓမ္မရာအပေါ်မှာချိုးဖောက်မှုနဲ့လက်တွေ့ဥပမာဖြစ်ရတဲ့အတူချိတ်ဆက်ပြပါမယ်။အိန္ဒိယနိုင်ငံမှာရှိတဲ့15နှစ်မြောက်သားရှိသေးတဲ့ Parian Carmina ဆိုတဲ့အမျိုးသမီးတယောက်ကဓမ္မရာလာခြင်းကြောင့်မလို့သူမရဲ့ကိုယ်ပိုင်အိမ်မှာနေခွင့်မရှိဘဲနဲ့အိမ်ပြင်မှာပဲနေရပြီးတော့မှယာတီလာခြင်းမှာတူညီတဲ့အဝေအစားကိုသာဝတ်ဆင်ရပြီးတော့မှဒီအရာတွေကမတန့်ရှင်းမှုလို့သူတို့ရဲ့လူမှုတွေကယုံကြည်ကြပါတယ်။ဒီဟာကို UNFP ရဲ့အိန္ဒိယရဲ့သတင်းဌာနအနေနဲ့တွေ့ရှိရပါတယ်။ဓမ္မရာလာခြင်းကိုညဉ့်ဉန်းပြီးတော့မှရှက်စရာကောင်းပြီးမင်္ဂလာမရှိတဲ့အရာတစ်ခုအဖြစ်သတ်မှတ်ထားတဲ့စံနှုန်းတွေကိုအခြေအမြစ်မရှိတဲ့အစွဲလမ်းတွေနဲ့အတူကြဲကြဲပြန့်ပြန့်နိုင်ငံတဝန်းမှာပြန့်နှံ့သွားမှုနေပါတယ်။ဓမ္မရာလာခြင်းနဲ့ဆက်လင်းပြီးတော့မှတားမြစ်ချက်တွေနဲ့အတူအယူအဆအမားတွေကိုခန္ဓာကိုလိန်ကိစ္စမျိုးဆက်ကွာအကြောင်းကိုပုံမှန်နေရာမှာမပြောဆိုရတဲ့အတွက်ကြောင့်မလို့ဒီတားမြစ်ချက်တွေနဲ့ပေါင်းဆက်လိုက်တဲ့အခါမှာငငယ်ရွယ်ရွယ်အမျိုးသမီးတွေအနေနဲ့အပျော်ပေါ်ဝင်တဲ့အခါမှာအရွယ်ရောက်တဲ့အခါမှာကြောက်ရွံ့ခြင်းတွေစိုးရိမ်ခြင်းတွေနဲ့စိတ်မလုံခြုံရခြင်းတွေကိုညီမတွေကခံစားရပါတယ်။ကျမတို့နေထိုင်တဲ့မြန်မာနိုင်ငံမှာဆိုရင်လည်းနေ့စဉ်နားဝမှာကြားနေရတဲ့အခက်အခဲတွေအပြင်ဓလေ့ထုံးစံနဲ့လူမှုရေးအရာအခက်အခဲတွေအကန့်အသတ်တွေလည်းအမျိုးသမီးတွေကကြုံရလေးရှိပါတယ်။တချို့ဓလေ့ထုံးတန်းအစဉ်အလာတွေအရာဓမ္မရာလာခြင်းကညစ်ပတ်တဲ့အချိန်ဖြစ်တဲ့မိမကိုကနေစဉ်လာမှုလို့ညုံ့ညံ့နေဆိုတဲ့အယူအဆတွေအပေါ်မှာပုံမီတီပြီးတော့မှအိမ်ပေါ်တော့ကိုမတက်ဖို့ရယ်အိမ်ဦးကန်းထဲကိုမထိုင်ဖို့ရယ်ဖုန်ကြီးဆုံးမကတ်ဖို့ရယ်အာသုဘတွေကိုလိုက်မပို့ဖို့တားမြစ်တာတွေဖွဲ့ချဆက်ဆံတာတွေဟာညီမတို့ရဲ့နေ့စဉ်ဘဝမှာရှိနေပါတယ်။ဒါတွေဟာကိုယ့်ရဲ့မျက်စိရှေ့မှာမျက်မြင်ရှေ့မှာလူခွင့်ရီဆုံးရှုံးနေရကိုသတိမထားမိပဲနဲ့ခေတ်အဆက်ဆက် normalize ဖြစ်နေကြတဲ့အရာကြီးပါပဲ။ဒါဟာပုံမှန်မဟုတ်ပါဘူး။ဒါဟာဖွဲ့ချဆက်ဆံနေရခံဖွဲ့ချဆက်ဆံခံနေရခြင်းဖြစ်ပါတယ်။ဒါဟာရှစ်စရာကိစ္စလည်းမဟုတ်လို့ဒီအရာကလူအခွင့်အရေးနဲ့ဆက်လင်းနေရဆိုတာကိုလည်းသိကိုတည်တင်ကြရမှာဖြစ်ပြီးတော့မှခွဲခြားဆက်ဆံမှုတွေကိုလည်းညီမတွေကပုံကန်ကြရမှာဖြစ်ပါတယ်။မျက်စိတငယ်နားတငယ်မျက်စိပိတ်နားပိတ်နေမယ်ဆိုရင်ကျွန်မတို့ရဲ့အမျိုးသမီးတွေခေတ်အဆက်ဆက်ခိနှိတ်ခံလာတဲ့ကာလကနေလွတ်ဖို့လမ်းဆိုတာကမြင်ကိုမြင်ရမှာမဟုတ်ပါဘူး။ကိုယ့်ရဲ့အခွင့်အရေးကဘာလဲကိုယ့်ရဲ့လုံပိုင်ခွင့်တွေလူခွင့်အရေးတွေဆိုတာသိကိုသိမှရပါမယ်။နေ့စဉ်ဘဝမှာလူမှုရေးတွေကလည်းလူကြားသူကြားသွားလူမှုရေးအရာလည်းလူကြားသူကြားသွားချိန်တွေကြောင်းသွားချိန်တွေအလုတ်သွားချိန်တွေမှာအမှတ်မချင်ရုတ်တရက်မိမိကဓမ္မရာဆင်းပြီဆိုရင်အတွင်းကတက်စင်ပစ္စည်းလေးမပါလာဘူးဆိုရင်အများသိမှာအများပြောမှာကိုရှက်ကြရည်စိုးရင်ကြရည်လည်းရှိဘူးလို့မျိုးဒီအမျိုးသမီးဟာဂယုဆိုင်မှုကင်းမဲ့သူပါလားပေါ့ပေါ့တန်တန်အမျိုးသမီးတယောက်ဖြစ်တယ်ဆိုပြီးတော့မှအများသူငါကကောက်ချက်ချတာတွေကိုလည်းအမျိုးသမီးတယောက်ရဲ့ဖြစ်တည်မှုကိုပုတ်ခတ်ပြောဆိုပြီးတော့မှလူအခွင့်အရေးကြီးညာစာရင်းကြီးရဲ့အပိုက်တစ်အရာလူတိုင်းမွေးဖွားကလေးကတူညီသောလူကုန်သိခါနဲ့အခွင့်အရေးရှိတယ်ဆိုရဲအပိုက်ကိုချိုးဖောက်နေပြီးဖြစ်ပါတယ်။ဒီလိုချိုးဖောက်ခံနေရတဲ့အတွက်ညီမတို့ definition ဖွင့်ခဲ့တဲ့အတိုင်းပါပဲလူအခွင့်အရေးတစ်ခုနဲ့ဆက်လျင်းပြီးတော့မှလူအခွင့်အရေးအဖြစ်ရောက်ရှိနေပြီဆိုတာကမလွဲအေကံပါပဲ။ကျွန်မတင်ပြခဲ့တဲ့အချက်တွေအပြင်မရေမတွက်နိုင်တော့လူအခွင့်အရေးနဲ့ဆက်လင်းပြီးတော့မှချိုးဖောက်နေရကြောင်းမလို့ကဘာတော်ဝမ်းမှာရှိတဲ့စီယုံရေးအဖွဲ့တွေနဲ့ NGO တွေကယာတီတန်ရှင်ရေးကိုလူအခွင့်အရေးတရက်အပြည့်မြင့်တင်ဆောင်ရွက်ရှိရမိမိတွေဆောင်နေရအောင်လေကျမတို့တွေ့ရမှာဖြစ်ပါတယ်။ဒါကြောင့်မလို့ဓမ္မရာလာခြင်းကဇီဝဖြစ်စဉ်တရက်ဖြစ်ပေမဲ့လူအခွင့်အရေးထဲမှာအပါအဝင်ဖြစ်တဲ့အပြင်အချက်နဲ့ဂုဏ်သိက္ခာကိုထိပါစော်ကားခြင်းတွေပြုလုပ်နေကြတဲ့အတွက်လူအခွင့်အရေးချိုးပေါက်တာဖြစ်ပြီးတော့မှအပီပီဆိုင်ရာလူအခွင့်အရေးစာရင်းရဲ့ definition အရာကျမတို့ထိတ်မှာ definition ဖွင့်ခဲ့လို့ပါပဲ။ဒါဟာလူတိုင်းရဲ့
လူတိုင်းရဲ့ကျမတို့ရဲ့တစ်ဖက်အသင်းကောင်တိုင်းတွေရောပြည်သက်တွေရောအစင်းကစဉ်းစားတွေးခေါ်ပြီးတော့မှကူညီရမယ်လူဖေးတရက်ပြဿနာဖြစ်နေလို့မလို့အာညီမောင်ထုတ်ပြရင်လည်းကျမအစိုးဒီနေရာမှာနေကုန်ချုပ်နေပါတယ်ဟိုကျမကတော့ဒီဓမ္မရာလာချင်းဆိုတာကလူခွေဆိုင်ရာပြဿနာဖြစ်ပါတယ်ဆိုတဲ့အကြောင်းကိုမှခြေပပြီးတော့ပြောဆိုသွားမယ် Rap Popper Sting က first speaker ဖြစ်ပါတယ်ရှင်ဆိုတော့တစ်ဖက်အသင်းကလူချင်းမင်းပြောသွားတယ်လို့လေဒီလူချင်းမင်းအပါဝင်လူချင်းမင်းအဖွဲ့မှာရှိတဲ့ဒိုင်းကလည်း menstruation ဓမ္မရာလာချင်းဆိုတာဟာတဘာဝဖြစ်စဉ်ဇီဝဗီယာနဲ့ကျန်းမာရေးဆိုင်ရာမှာဒီကျန်းမာရေးတရက်တဘာဝဖြစ်နေရဲ့ဖြစ်ဦးဖြစ်စဉ်တစ်ခုဆိုတာကိုလက်ခံပြီးသားဖြစ်တယ်လို့လည်းယုံကြည်ထားပါတယ်ပေါ့နော်ဆိုတော့နောက်ထပ်ပြောရမယ်ဆိုလို့ရှိရင်ဒီ menstruation ဆိုတဲ့အရာတစ်ခုကဒီလူတိုင်းဒီအမျိုးသမီးတိုင်းပြည်ပေါ်ဝင်စားဖြစ်ပြီးဆိုတဲ့အချိန်မှာဟိုဒါတိမ်ဖွံ့ဖြိုးလာမှုဆိုတဲ့ဒီပြည့်ရုပ်တစ်ခုဖြစ်တယ်ဒါဖြိုးဖြစ်စဉ်တဘာဝတစ်ခုဖြစ်တယ်ဆိုတာမျိုးကိုအာအလုပ်တရှိပြီးဖြစ်တယ်ပေါ့နော်ဆိုတော့ထပ်ပြောချင်တာကကြတော့ဒီလူခွင့်ရေးနဲ့ကိုချိုးဖောက်တယ်ဆိုတဲ့အရာတစ်ခုကဒါပြဿနာပေါ့နော်ဒါပေမဲ့ပြဿနာဖြစ်တယ်ဆိုတဲ့ definition အရာဆိုလို့ရှိရင်ဒါနှစ်ယောက်ဒါမှမဟုတ်နှစ်ယောက်ထပ်ပို့တော့လူအတိုင်းဝိုင်းကိုလူအုပ်စုကို handful ဖြစ်စီတဲ့အရာကဒါပြဿနာပေါ့နော်ဒါပေမဲ့အမျိုးသမီးတွေပြဖို့ဝင်နေဆိုရဲဒီအမျိုးသမီးအုပ်စုတွေကယာယာဒီလာသူအုပ်စုတွေမှာဘယ်ဖြစ်တဲ့အရာတစ်ခုကသူ့အနေနဲ့သူဖြိုးဖြစ်စင်တိုင်းယာဒီလာချိန်မှာသူ့ရဲ့ဟိုပတ်စသဖြင့်ဒီလာစင်သောပစ္စည်းအသုံးပြုမှာဖြည့်ရှင်းနေတဲ့အရာတစ်ခုကိုဒါနှိမ့်ကြပါတယ်ဒါကဟိုနှိမ့်ချတဲ့အရာပါလို့တတ်မှတ်တယ်ဆိုတာဒါလူတိုင်းဝိုင်းကလောက်တာပါပဲဖြစ်ပါတယ်ပေါ့နော်ဆိုတော့ဒါကိုလူတိုင်းဝိုင်းကဒါလင်းပြဿနာတစ်ခုအနေနဲ့မတတ်မှတ်ပဲ social norms တွေနဲ့တာမီးကန့်သက်ခြင်းမရှိပါဘဲနဲ့ဒီဖိဖိမမနဲ့လက်အရှိတရားတဘာဝအတိုင်းဖြစ်နေတဲ့အရှိတရားကိုလက်ခံပြီးတော့မှဖိမမယ်ဆိုလို့ရှင်ဒါပြဿနာအဆင့်ကိုရောက်ရှိမှာမဟုတ်ပါဘူးပေါ့နော်ဆိုတော့ထုံနည်းတူပဲအရှိကလူကြီးမင်းကလည်းပြောရပါတယ်ဒီဒါကိုလူအတိုင်းဝိုင်းကအရှက်တရားတစ်ခုအနေနဲ့တတ်မှတ်ထားတာကဒီအရှိမဆိုလို့ရှင်ဒီနိုင်ငံအလိုက်ကဘာလိုက်ကြောင်ချီပြီးတော့ပြောထားပါတယ်ဒါကမှန်မှန်ဘူးလားဆိုတော့မှန်ပါတယ်ဒါပေမဲ့ဒီနှစ်ခုပေါ့နော်တဘာဝတရားဖြစ်နေရဆိုရဲ့အရာကိုလူတွေကနေမှာတတ်မှတ်လိုက်တဲ့ social norms တွေကြောင့်ဒါကအရှက်တရားဖြစ်ပြောင်းလဲသွားတယ်ပြဿနာအဖြစ်ပြောင်းလဲသွားတယ်လို့ကျမအနေနဲ့ယူဆပါတယ်ထင်မြင်ယူဆပါတယ်ဆိုတော့နောက်တစ်ခုအနေနဲ့လူခွင့်ရေးဆိုတဲ့အခါမှာဒါဟာလူတိုင်းဝေးရပါမွေးလိုက်ပြီဆိုလေကွာဒါလူတိုင်းရတင်ရထိုက်တဲ့လူခွင့်ကြီးပေါ့နော်ဒါပဲအခြေခံလူခွင့်ကြီးပဲဖြစ်တယ်အဲ့ဒါမှမသူ့အတူအရှိတရားတိုင်းဖြစ်နေတဲ့အရာတစ်ခုကိုပြက်နာတစ်ခုနေနဲ့တက်ပြီးတော့ဒီ social norms တွေဖြတ်ပြီးတော့မှဒီရှောင်ဖယ်နေရယ်ရှောင်ကျင်နေရယ်ဆိုတာမျိုးကဒါမလူလားအတည့်ပြက်နာတစ်ခုမလူလားအတည့်ဟိုအခြေအနေတစ်ခုပဲဖြစ်ပါတယ်ပေါ့နော်ဆိုတော့ဒါကိုပြက်နာတစ်ခုနေနဲ့လက်သင့်မခံပါဘဲနဲ့အရှိတရားကိုလက်ခံအသိပညာကြီးဝေမျှပြီးတော့မှဒီလူတိုင်းဝန်ကဖေးမှမယ်ဆိုလို့ရှိရင် awareness ပြီးရဲ့ campaign တွေ awareness ပြီးရဲ့ workshop တွေစသဖြင့်ကျမတို့အတင်းအကျပ်ဖော်ပြအောင်မယ် plan လေးရှိပါတယ်ဒီကြီးမားတဲ့အဖွဲ့အစည်းကနေမှဒီ local အဖွဲ့အစည်းနဲ့ပေါင်းပြီးတော့မှ awareness ပေးခြင်းဒီဟိုဟိုမှာလာစီလုံးပစ္စည်းပေးရဲ့အခါမှာလည်း awareness ပေးတဲ့ဒီစာဆောင်တွေ pamphlet တွေနဲ့အတူတူပေးမယ်ဆိုလို့ရှိရင်ဒါဟာလူ social norms တွေကိုတိုက်ဖျက်ရလဲရတယ်လို့ဒါဟာပြဿနာမဟုတ်ပါဘူးဒါအရှိတဘာဝအတိုင်းအရှိတရားကိုလက်ခံရမယ်ဆိုတဲ့mindset တခုလည်းထည့်သွင်းပေးရရောက်ပါတယ်ပေါ့เนาะဆိုတော့နောက်ဆုံးအနေနဲ့ပြောမယ်ဆိုရင်တော့ဒီ UNFPP ကနေပြောတာ FPP ကနေပြောထားတယ်ပေါ့เนาะဒီအမျိုးသမီးတယောက်ကသူ့ရဲ့ယာဒီလာချင်းကိုရဲ့အမျိုးသမီးဟို facility ပြီးွားစွာတန်ရှင်းစွာလုံခြုံစွာစီမံနိုင်ခြင်းမရှိပါကထုံမျိုးသမီးကသူမရဲ့တဘာဝဖြစ်စဉ်ကိုဂုံတိတ်ခါရှိစွာကင်တင်မဖြေရှင်းနိုင်ဘူးလို့ပြောပြထားတာကိုတွေ့ရှိရပါတယ်ဒီအဆိုအရဒီဖော်ပြချက်အရာပေါ့เนาะဒီအမျိုးသမီးတွေကသူရဲ့ဘာဟုတ်အတိုင်းဖြစ်ပေါ်လာရဲဆိုတဲ့အရာတစ်ခုကိုသူတို့ကသူတို့ကောင်းစွာစီမံနိုင်ဖို့ဂုံတိတ်ခါရှိစွာဒီလူရဲ့ဂုံတိတ်ခါကိုထိခိုက်ခြင်းမရှိဘဲနဲ့ဖြည့်ရှင်းနိုင်ဖို့ဆိုတာကဒါကလူများစုကနေလူနည်းစုကိုဖိမခြင်းနဲ့ရတယ်လို့တကယ်ကိုအဖွဲ့အစည်းလိုက်ကဒီလူ dance လူနည်းစုအတွက်ပေါ့နော်ဖိမရယ်ဆိုရင်ရပါတယ်ဆိုတော့အဓိကကပြဿနာအဖြစ်ကိုမရောက်ရှိအောင်ကိုယ်ကိုယ်ကတမတ်ထားပြီးတော့ကိုယ်ကိုယ်ကဖြည့်ရှင်းလို့စိတ်ရှိမယ်ဆိုလို့ရှိရင်ဓမ္မတာလာခြင်းဆိုတာကလူအခွင့်အရေးပြဿနာမဟုတ်ဘူးဆိုတော့အားလုံးအထင်သာမြင်နိုင်ပါမယ်မြင်နိုင်တာပဲဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီအမျိုးသမီးတခုရဲ့ဂုဏ်သိက္ခာမထိပါရေးကာကွယ်နိုင်ရေးအတွက် menstruation ဆိုင်ရာအခွင့်အရေးကိုအမျိုးသမီးတိုင်းရာသီလာသူတိုင်းကလက်ခံပြီးတော့မှသူတို့လည်းရတင်ရထိုက်တဲ့အခွင့်အရေးတွေကိုရတင်ပါတယ်ပေါ့နော်ဆိုတော့ဒါဟာအခြေခံလူအခွင့်အရေးရာသီလာသူတိုင်းအတွက်အခြေခံလူအခွင့်အရေးဖြစ်ပြီးတော့လူအခွင့်အရေးဆိုင်ရာပြဿနာမဟုတ်ကြောင်းကိုကျွန်မအနေနဲ့ဒီဓမ္မလာလာချင်းဆိုင်အမျိုးသမီးက
နမနာလာခြင်းနဲ့လူခွင့်ရေးဆိုင်ရာပြဿနာမဟုတ်ကြောင်းဆိုတာကိုခြေပပြီးတော့ပြောဆိုလိုက်ရခြင်းဖြစ်ပါတယ်ဟုတ်ကျမကတော့ဓမ္မတာလာတာဟာမိန်းကလေးတွေဒါမှမဟုတ်အမျိုးသမီးတွေရဲ့ပြဿနာမဟုတ်ရဘဲနဲ့လူအခွင့်ရေးပြဿနာဖြစ်ရုံနဲ့မကဘဲနဲ့လူအခွင့်ရေးတစ်ခုဖြစ်ပါတယ်ဆိုတာကိုမိမောင်းထုတ်ပြပြီးတော့ Human Right တွေနဲ့အညီပြောကြားသွားမှာပဲဖြစ်ပါတယ်။တစ်ပတ်အသင်းနေနဲ့ပထမဆုံးအနေနဲ့ပြောသွားရပါဘောနော်။ဒီဓမ္မတာကိစ္စပြဿနာဆိုတာကလူအသားဝိုင်းကလုပ်တဲ့ဖြစ်ဖြစ်မမနဲ့လုပ်မယ်ဆိုလို့ရှိရင်ပြဿနာမဖြစ်ဘူးဆိုပြီးပြောသွားပါတယ်။ဒါဆိုလို့ရှိရင်လူချင်းမင်းအနေနဲ့မေးလျော့နေတာကဒီအတိုင်းအဝိုင်းတွေကြောင့်ပဲဖြစ်ပေါ်လာရလို့လူအခွင့်ရေးဆိုတဲ့နေရာမှာထည့်သွင်းပြီးတော့ဖြေရှင်းပေးနေရတယ်ဆိုတာကိုလူချင်းမင်းအနေနဲ့မေးလျော့နေခဲ့တယ်လို့ထင်ပါတယ်။ကျမတို့ရဲ့စပီကာ1ကနေပြီးတော့တင်ပြသွားတဲ့အထက်မှာဆိုလို့ရှိရင် Human Right ရဲ့အပိုက်တစ်အရာအိန္ဒိယရဲ့ဥပမာတွေမြန်မာနိုင်ငံရဲ့အကြောင်းအရာတွေကိုတင်ပြသွားတာကိုလည်းမြင်တွေ့ရမှာဖြစ်ပါတယ်။ဒါ့အပြင်မြန်မာနိုင်ငံမှာဆိုလို့ရှိရင်အာဏာသိမ်းမှုဖြစ်တဲ့အချိန်ပေါ့နော်။အဲ့ဒီအချိန်မှာအမည်မဖော်လို့သူအမျိုးသမီးတယောက်ကနေပြီးတော့သူ့ရဲ့ခံစားချက်တွေကိုရေးခွင့်ထားတာရှိပါတယ်။သူ့နေပါတော့အိုင်ထောင်ထဲရောက်နေတဲ့အချိန်သူဓမ္မတာတွေဖြစ်ခဲ့တယ်။အဲ့လိုဖြစ်တဲ့အချိန်မှာလူမဆန်တဲ့အခွင့်အရေးတွေနဲ့လည်းသူချိုးဖောက်ခံရတဲ့လူခွင့်ရေးတွေကိုလည်းချိုးဖောက်ခံရတယ်။ပြီးတော့တန်ရှင်းတဲ့လားစစ်တော်ပစ္စည်းတွေကိုလည်းသူကမပေးခဲ့ဘူး။လောလောကဲ့ရေတွေကိုရေတွေလည်းမပေးခဲ့ဘူးပေါ့နော်။ရာသီတန်ရှင်းမှုနဲ့ပတ်သက်ပြီးတော့လည်းပစ္စည်း၆ပတ်နေမရှိခဲ့ဘူးဆိုပြီးတော့ပြောခဲ့တယ်ပေါ့နော်။အဲ့လိုတွေအတွက်ကြောင့်မလို့သူကလည်းယောဂပိုးတွေဝင်ရောက်ပြီးတော့ငရေကြတယ်လို့မျိုးခံစားခဲ့ရပါတယ်ဆိုပြီးတော့မြမအာရှရက်ဆာမှာဖော်ပြထားခဲ့ပါတယ်ရှင်။ဒီလိုမျိုးလုံရက်တွေခံစားနေရတဲ့အတွက်ကြောင့်မလို့ဒါဟာလူအခွင့်အရေးကိုထိခိုက်နေရတာပဲမဟုတ်ဘူးလားရှင်။ဒါကြောင့်မလို့ဓမ္မတာလာတာဆိုလို့ရှိရင်လည်းလူအခွင့်အရေးပြဿနာတစ်ခုဖြစ်ပါတယ်ဆိုတော့ကိုကျွန်မအနေနဲ့ထပ်လောင်းပြီးတော့ပြောပြချင်ပါတယ်။တစ်ပတ်အတွင်းကကုပြဿနာကိုဖြေရှင်းပြီးတော့လှုပ်ဆောင်မယ်ဆိုလို့ရှိရင်အဆင်ပြေသွားနိုင်မယ်ဆိုပြီးတော့ဗောနော်အဲ့လိုသဘောမျိုးပြောခဲ့ပေမဲ့လည်းဒါဟာလူတယောက်ရဲ့အချက်ရဲ့ဂုဏ်သိက္ခာတွေအတွက်လူတွေကနေပြီးတော့ဘေးကနေပြီးတော့ဗောနော်ဝိုင်းဝန်းပြီးတော့ဖြေရှင်းပြရမှာဖြစ်ပါတယ်။ဒါအပြင် Human Right ရဲ့အပိုက်73မှာဆိုလို့ရှိရင်လည်းပဲလူတိုင်းကမိမိတိုင်းပြည်အတွင်းမှာလွတ်လပ်လပ်နဲ့သွားလာခွင့်ရှိရဲဆိုပြီးတော့ဗောနော်ပြောထားတယ်ဒါဒီအချက်နဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်လည်းဓမ္မတာနဲ့ပတ်သက်ပြီးတော့ဒီအပိုင်းမှာဆိုလို့ရှိရင်ကတ်တက်ထားတာလည်းရှိပါတယ်။ကျမတို့အမျိုးသမီးတွေဟာဆိုလို့ရှိရင်နိုင်ငံရဲ့ရှေးရိုးဆွဲတဲ့မျိုးနွယ်စုတွေဒီလိုမျိုးဖွံ့ဖြိုးတိုးတက်မှုတွေနောက်ကျနေတဲ့နိုင်ငံတွေမှာဆိုလို့ရှိရင်ဓမ္မတာလာနေတဲ့အမျိုးသမီးတွေမိန်းကလေးတွေကိုအစားအသောက်ချက်ဖြုတ်ဖို့တွေပြီးတော့တခြားအဲ့လိုမျိုးဘာသာရေးနဲ့ဆိုင်တဲ့နေရာတွေမှာသွားလာဖို့လေပတ်ဖို့တွေအိမ်မင်းမှာအိမ်ညာအိဖို့တောင်မှာပေါ့နော်ကတ်တက်ထားတာတွေရှိပါတယ်ဆိုပြီးတော့လည်း UNFPA ရဲ့သတင်းမှာဖော်ပြထားပါတယ်။ဒီနေရာတွေက Human Right နဲ့တွားရောက်ပြီးတော့ညှိစွန်းနေရပဲမဟုတ်ဘူးလားရှင်။ဒါကြောင့်မလို့ဒါတွေဟာလူအခွင့်အရေးရဲ့ပြဿနာတစ်ခုဖြစ်ပါတယ်။ဒါပြင်ဒီဘောမှာဆိုလို့ရှိရင်လည်းရာသီလာတဲ့မိန်းကလေးတွေကိုပေါ့နော်သူတို့ရဲ့ဝတ်စုံပေါ့နော်ဝတ်ဖို့အတွက်ဆိုပြီးတော့အလေးထားရေလုပ်ခဲ့ပါတယ်ဒါကတော့ဒီနောက်ပိုင်းမှာပေါ့နော်မလုပ်ဖို့ဆိုပြီးတော့ကတ်တက်ထားပေမဲ့လည်းတချို့နေရာတွေမှာရှိနေသေးပဲဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မလို့နောက်ပြန်အခုနောက်ပိုင်းမှာဆိုလို့ရှိရင်တော့ NGO နဲ့အတူဒီလိုမျိုးပညာပေးဆွေးနွေးပွဲတွေကိုလည်းလုပ်နေပြီးတော့လူ့အခွင့်အရေးတစ်ခုအနေနဲ့လည်းဒီဘောမှာသတ်မှတ်ထားပါတယ်ဒါကိုလည်းကျမတို့ရဲ့ Speaker 1ကနေပြီးတော့တင်ပြသွားခဲ့ဆိုတော့လူရှင်းမင်းတို့သိမယ်လို့ထင်ပါတယ်ဒီကောင်းချုပ်အနေနဲ့ Speaker 1ပြောသွားလို့ပါပဲဓမ္မရာဆိုတာဟာမွေးဖွားလာတဲ့ကနေပြီးတော့အချိန်တန်ရင်ဖြစ်လာရမယ်ဘွားဘွားဖြစ်ရတဲ့ခုဖြစ်ပင်ပဲလည်းပဲမိန်းကလေးဆိုတဲ့လူသားတဦးချင်းစီရဲ့အချက်နဲ့တိတ်ခါတွေအတွက်ကြောင့်မလို့စော်ကားမှုတွေမဖြစ်တော့အောင်ထိမ့်သိမ့်တင်ပြီးတော့ဒီလိုမျိုးချိုးဖောက်မှုတွေကလူ့အခွင့်ရဲ့ပြလန်းချက်တွေနဲ့ညှိပြီးတော့လူ့အခွင့်ရဲ့ပြဿနာတစ်ခုဖြစ်ပါတယ်ဆိုတော့ကိုပြောကြရတယ်ပဲဒီကောင်းချုပ်ချင်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ပါညီမကတော့ဒီရာသီလာချင်းကလူ့ခွင့်ရေးဆိုင်ရာပြဿနာတစ်ခုမဟုတ်ဘူးဆိုတဲ့ဟာကိုအခြေဘက်ကနေပြောသွားပေးမယ် second speaker ဖြစ်ပါတယ်ဒီမှာဆိုလို့ရှင်ပေါ့နော်ရှေ့ကဒီတစ်ဖက်အသင်းကအမကပြောသွားရပေါ့နော်ဒါကလူ့ခွင့်ရေးဆိုင်ရာပြဿနာဖြစ်တယ်သူထောက်ပြသွားတဲ့အချက်တွေလည်းရှိရပေါ့နော်ဆိုတော့အဲ့အရာတွေကဆိုလို့ရှင်လူ့ခွင့်ရေးဆိုင်ရာပြဿနာတစ်ခုမဟုတ်ဘဲနဲ့ပြောရရင်ရှေ့ကညီမတို့ရဲ့ first speaker အမပြောသွားသလိုပဲဒါကလူတွေကပြုတ်လုတယ်ပေါ့နော်ပြဿနာလူတွေကပြုတ်လုတယ်ဆိုတာထက်လူတွေကဖြစ်စေတဲ့သဘာဝတရားရှိပြီးသားသဘာဝတရားအပေါ်မှာမှလူတွေက awareness မရှိတဲ့အတွက်ကြောင့်ဖြစ်စေတဲ့ဒီပြဿနာကြီးဖြစ်တယ်ပေါ့နော်ဆိုတော့ဒါကလူအခွင့်ရေးပြဿနာလူခွင့်ရေးဆိုင်ရာပြဿနာတစ်ခုမဟုတ်ဘဲနဲ့လူအဖွဲ့အစည်းဆိုင်ရာပြဿနာတစ်ခုဖြစ်တယ်လို့ပြောလို့ရှိရင်ပုံမှန်မယ်လို့ညီမကတော့ပြောချင်ပါတယ်ဆိုတော့ဒီလူဒီပေါ့နော်ဒီလူခွင့်ရေးလို့ပြောလို့ရှိရင်ကကျတော့လူသားအလုံးကိုရင်ညွှန်းတာဖြစ်တဲ့အတွက်ကြောင့်ဒါကဆိုရင်အမျိုးသမီးတွေပြီးတော့လူနည်းစုအတွက်ပေါ့နော်အဲ့လိုပုံစံမျိုးရင်ညွှန်းတဲ့ဆိုတာတဲ့
လူသားအမျိုးသမီးရဲ့အတွက်ဟိုရာသီလာချင်းကလူသားအလုံးအတွက်အကြောင်းမဟုတ်ဘူးဆိုတော့ဒါပေမဲ့အဲ့ဒီမှာရှိတဲ့အမျိုးသမီးတွေအတွက်တော့မှန်တယ်ဆိုတော့ဒါကလူနည်းစုတွေရဲ့အခွင့်အရေးဖြစ်တယ်ဒါပေမဲ့လူနည်းစုပဲလူအခွင့်အရေးတည့်ရအနေနဲ့ပြောရမယ်ဆိုလို့ရှင်တော့ဟိုဟာပြောလို့မရဘူးဗောနော်ဆိုတော့အဲ့ဒီဟာကလူအခွင့်အရေးမဟုတ်ဘဲလူနည်းစုအခွင့်အရေးဖြစ်တယ်ဆိုတာကိုလည်းကျမတ
ြဿနာတွေအများကြီးရှိရယ်ပေါ့เนาะတခုခုဆိုလို့ရှိရင်အာလွတ်လပ်စွာထုတ်ပေါ်ပြောဆိုခွင့်အာဒါမှမဟုတ်လို့ရှိရင်တခြားအလွတ်လပ်စွာအသက်ရှင်နေထိုင်ခွင့်ပေါ့เนาะအာဆိုတော့အဲ့ဒီဟာတွေပေါ်မှာအထူးကြိုက်လာတဲ့ဟာတွေကဒါမှမဟုတ်လို့ရှိရင်အခု awareness မရှိတာ sorry awareness မရှိတာလေးစသဖြင့်အမြင်မှားရွနေတာတွေကြောင့်ဖြစ်တဲ့ပြဿနာလို့ညီမကပြောချင်ပါတယ်။အာဆိုတော့နောက်ထပ်ပေါ့နော်ဒီလိုဟိုဟာအဝဲဒါကလူခွင့်ရေးဆိုင်ရာပြဿနာလို့ခေါင်းစဉ်မတက်ပဲလူအဖွဲ့အစည်းပြဿနာအနေနဲ့ခေါင်းစဉ်တက်လို့ရှိရင်ညီမတို့ရှိက first pick ကအမှပြောသွားသလိုပဲညီမတို့ plan လေးတွေရှိရပေါ့နော်ဒါတွေကကျတော့ဒီဒီဘောတော့ UN အဖွဲ့အစည်းတွေနဲ့ local အဖွဲ့အစည်းတွေနဲ့ပေါင်းပြီးတော့ဒါတွေကို awareness အနေနဲ့ဒီတူတယောက်ချင်းစီကစပြီးတော့organization တခုဆိုသဖြင့် organization နေအများကြီးချိတ်ဆက်ပြီးတော့လုံနိုင်တဲ့အခါမှာဒါတွေကလူအဖွဲ့အစည်းတွင်းမှာပဲဖြည့်ရှင်းလို့ရတဲ့ကိစ္စရက်လေးဒီအလုံးရဲ့အမြင်ကိုဒီ social norms တွေကိုပြောင်းလဲနိုင်တဲ့အခြေအနေတရက်ဖြစ်တယ်ပေါ့နော်ဆိုတော့ဒါကလူပြန်ပြောရလို့ရှင်ရာသီလာကျန်လူခွင့်ရေးဆိုင်ရဲ့ပြဿနာတခုမဟုတ်ဘဲနဲ့လူအဖွဲ့အစည်းပြဿနာတခုလို့ပဲညီမကပြောရင်ပုံမှန်မယ်လို့ပြောရင်းနဲ့ဒီအဆိုကိုညှင်းချင်ပါတယ်ရှင်ဟုတ်ကျေးဇူးပါဟယ်လိုဟုတ်ကဲ့ပါဒါဆိုလို့ရှိရင်ကျွန်တော်မေးချင်တာတစ်ခုရှိရပါတော့ဆိုတော့အခုခေတ်ကာလမှာကျွန်တော်တို့မြန်မာနိုင်ငံကို awareness မြန်မာနိုင်ငံရဲဌာနကို awareness သွားပေးမယ်ဆိုလို့ရှိရင်မြန်မာအမျိုးသမီးတွေထောင်ထဲမှာခွဲခြားခံနေရတာရာသီနဲ့ဓမ္မဒါနဲ့ဆိုင်နဲ့ခွဲခြားခံနေရတာတွေကကြောက်ွယ်သွားမှာလားခင်ဗျဟုတ်ကဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ညီမတို့အကူအညီပေးရမယ်ဆိုလို့ရှင်ပေါ့နော်ဒီ motion အရာညီမတို့ GS scope အရာဆိုလို့ရှင်ညီမတို့ဒီယာတီလာတဲ့ဓမ္မတာလာတဲ့လူတစုကိုခြုံငုံပြီးပြောထားတာပေါ့နော်မြန်မာနိုင်ငံတို့လို special case မျိုးကိုညီမတို့ scope အနေနဲ့တင်ပြထားတာမျိုးမဟုတ်ဘဲနဲ့ဒီမှာဆိုလို့ရှင်ရဲတို့လိုမျိုးလူတစုလို့ကိုတုံးတုံးတာမျိုးပေါ့လူသားအလုံးဒီ awareness ရဖို့လိုပါတယ် open minded ဖြစ်တဲ့လူသားအလုံးဒီကိစ္စကိုနားလည်ဖို့လိုတယ်လို့ဘယ်နိုင်ငံဘယ်နိုင်ငံမှဘယ်လူဒီကိုသာ awareness ပေးရနိုင်ပါမလားမဟုတ်ဘဲနဲ့တကပါလုံးမှာရှိတဲ့လူတိုင်းဒီ awareness ကိုရကိုရနိုင်ရမှာပဲဖြစ်ပါတယ်အဲ့ဒါလေးဖြည့်ပြောသွင်းပါတယ်ရှင်ဟုတ်ဟုတ်ကဲ့ပါဒါဆိုလို့ရှင်ဒီ awareness ဆိုလူတိုင်းရနိုင်ရမယ်ဆိုလို့ရှင်ဒီလိုခုနကပြောတဲ့ရဲဌာနတွေဒါမှမဟုတ် awareness ဆိုလက်မခံတဲ့သူတွေအတွက်ကြောင့်အမားတို့အနေနဲ့ဘယ်လိုပလန်ချဖို့အစီအစဉ်ထားပါသလဲဒီတိုင်းပဲမြန်မာအမျိုးသမီးတွေရဲဌာနချုပ်တဲ့မှာပဲစက်ပြီးပဲခံရဖို့အတွက်အတွန်းအားပေးနေတာလားခင်ဗျဟုတ်ကဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့ညီမတို့တင်ကပလန်ပေါ့နော်ပလန်ရှိတယ်မှာ first speaker ကပြောသွားခဲ့ပါတယ်ညီမတို့ဒီ UNF PO UNICEF တို့လိုအဖွဲ့အစည်းကြီးတွေနဲ့ local organization တွေနဲ့ပေါင်းပြီးတော့ awareness ကိုအရှိန်ကြီးကြီးတင်းတင်းကြပ်ကြပ်လှုပ်သွားဖို့ကိုထည့်ပြီးပြောခဲ့ပါတယ်ညီမနိုင်ငံရဲဌာနလို့ပြောနေတယ်ရောက်ရောက်ပြောနေတယ်ပေါ့နော်ညီမတို့ကလေရဲကိုပဲကြည့်ရမျိုးမဟုတ်ပဲလူအလုံးရဲ့ mindset ကိုခြုံပြီးကြည့်ရပါပေါ့နော်တချို့တော့တစ်ဖက်ပိတ်ထားတဲ့လူတစုအတွက်ကတော့သူတို့မုံမွင့်နေနေပြောရရင်သူတို့ကို mindset ပြောင်းမှုကအချိန်တစ်ခုလိုပါလိမ့်မယ်အဲ့ဒီအချိန်တွေပို့ဒီအရှိန်ညစ်ပြီလူအလုံးပူးပေါင်းပြီးလုံးမတာရမှာပါညီမတို့ဒီရဲဝင်ညီမတို့ဥတီပြောနေရမှာဟုတ်တယ်ကြောင့်ဒီကိစ္စလေးနဲ့ပတ်သက်ပြီးတော့ပြန်လည်ပြောပြပေးရပါရှင်ဟုတ်နောက်ထပ်ဒီကပြောသွားပြီပေါ့နော်လူနည်းစုအခွင့်အရေးလို့လည်းပြောသွားလို့ဒီဟာကအမျိုးသမီးတွေမှာပဲဖြစ်လို့မလို့လူဒီလိုsign human right မှာမထည့်တင်ဘူးလို့ပြောသွားတယ်ပေါ့နော်ဒါပေမဲ့ကျမတို့အမျိုးသမီးတွေကလည်းလူသားတွေပဲပေါ့နော်လူသားတွေပဲဖြစ်လို့ဒီ human right ဆိုတာလည်းလူသားတွေရဲ့ issue တွေကိုထည့်ပြီးတော့မှလောက်ထားရဲစာရင်းကြီးပေါ့နော်အဲ့တော့ကျမတို့တွေကဘာလို့ဒီဟာကိုမထည့်ရမှာလဲပေါ့ဟုတ်ကဲ့ရှင်ဟုတ်ဒါလေးနဲ့ပတ်သက်ပြီးပေါ့နော်ညီမတို့ရှင်းမှာ machine learning ဖြစ်သွားတဲ့ကောင်းမှန်ပါတယ်ညီမတို့ပြောသုံးချင်တဲ့အဓိကစကားလုံးကတော့လူနည်းစုမဟုတ်ဘဲနဲ့ဓမ္မတာလာတော့လူတစုဆိုတဲ့အဲ့တော့ညီမတို့တုံးချင်ပါတယ်အဲ့လိုမျိုးညီမတို့လူရှိမှပြောခဲ့ပေါ့နော်လူအခွင့်ရေးတဲ့မထည့်တာဟုတ်ပါတယ်ဒါပေမဲ့ညီမတို့ဘယ်အခွင့်ရေးတဲ့ထည့်တယ်လဲဆိုရင်ရှိမှပြောရဲအခြေခံအခွင့်အရေးပါ
အခြေခံအခွင့်အရေးနဲ့လူခွင့်ရေးမှာဘာတွေကွဲပြားလဲဆိုတာတော့ညီမနောက်ဆုံး speaker ရောက်လို့ရှိရင်လည်းနည်းနည်းလေးအရှိကအ evidence တွေချိတ်ဆက်ပြီးတော့ပြန်လည်ရှိထပ်မံပြီးရှင်းပြသွားမှာဖြစ်ပါတယ်။ညီမတို့လူခွင့်ရေးမဟုတ်လို့လူအခွင့်အရေးနဲ့မထည့်ဘူးဒါတွေကောက်ဝဲမှုမပေးဘူးလို့ပြောကြတာလုံးဝမဟုတ်ပါဘူး။ညီမတို့ plan နဲ့မှာလည်းဒီ organization အနေနဲ့ပူပေါင်းလုပ်မယ်ဆိုတဲ့အကြောင်းရင်းတစ်ဖက်ဥပဒေဘက်ကပါအခြေခံလူအခွင့်အရေးတွေကိုထည့်ပြီးတော့ဘယ်လိုလုပ်ဆောင်မလဲဆိုတာကိုပြောအရှိမပါဘောနော်။intro လေးစောင့်ဝင်ပြီးခဲ့ပါတယ်ဟုတ်နောက်ထပ်ပေါ့နော်အမားတွေကပြောသွားရပေါ့နော်ဒီ workshop တွေလုပ်မယ် campaign တွေလုပ်မယ်ဆိုတော့ဒီလိုလုပ်ဖို့အတွက် budget ကိုဘယ်လိုရှာမလဲဆိုတာလေးညီမသိချင်ပါတယ်ဟုတ်ကဲ့ဒီပေါ့နော် international organization တွေမှာ funding တွေသူတို့ internet process တွေရှိနေတယ်ဆိုတာကိုတစ်ခါကအဖွဲ့ကတည်ထားဖို့လိုပါတယ်ပေါ့နော်ဒီလိုညီမတို့ဒီ plan ကိုပြောတာဖြစ်တယ်ညီမတို့ကိုယ်တိုင်ဒီလို plan ကြီးတွေမှာမလုပ်နေတဲ့ကြောင့် founding ဘယ်လိုရှာမလဲကတော့အမှန်တိုင်းပြုံးဝင်နေနေပြောရင်ညီမတို့မသိပါဘူးဒါတွေဟာဒီ plan ဟာ account တွေဖော်ဖို့အထက်လူကြီးတွေရှိကိုရောက်သွားမယ်ဆိုလို့ရှိရင်ဒါသူတို့ need သူတို့ဟန်တဲ့ funding ကိုရှာကြပါလိမ့်မယ်ဒီမိကောညီမတို့အတွက်မဟုတ်ဘူးလို့ထင်ပါတယ်ဟုတ်ဟုတ်ကဲ့ပါဒါပေမဲ့ဒီလို workshop တွေလုပ်လိုက်တဲ့အခါမှာညီမတို့ generation တစ်ခုပဲတည်သွားပြီးတော့မှာခေတ်နောက်ကျနေရတကယ်လိုအပ်တဲ့တည်တင်တဲ့ generation တွေကိုကြာဘယ်လို lesson ကန်နိုင်မလဲဆိုတာလေးလည်းညီမသိကျင်နေပေါ့နော်ဟုတ်ကဲ့ဟုတ်ဒီညီမတို့ဟိုရှိမှရတောက်လျှောက်ပြောခဲ့ပါရပေါ့နော်လူအလုံးကမ္ဘာပေါ်မှာရှိတဲ့လူအလုံးဒီ awareness ကိုသိနေဖို့လိုတယ်ဒီ generation တစ်ခုလည်းဥတည်ထားတဲ့ campaign တွေမဟုတ်ဖဲနဲ့online or offline ဒီ gender မျိုးစုံလူပေါင်းမျိုးစုံလူမှန်သမျှလူတိုင်းတက်လို့ရတဲ့ campaign တွေ offline campaign တွေကိုအဓိကဥတည်ပါလို့ရှိရင်တော့ပန်းနိုင်ကိုမြန်မြန်ရောက်နိုင်ပါလိမ့်မယ်ပြီးတော့ဒီအသိဉာဏ်ကိုဖြန့်ဝေပေးခြင်းပေါ့ဒီ generation ဒီ generation မှာမယ်မရက်တယ်ကိုထက်ငယ်တဲ့ generation ကိုထက်ငယ်တဲ့ generation ကနေကိုထက်ငယ်တဲ့ generation တွေကိုလည်းပြီးမယ်အဲ့ဒီအပြင် generation older generation တွေရဲ့ generation gap တွေကိုအချင်းချင်းညှိနှိုင်းနိုင်ရင်းနဲ့ပဲဒါကို lesson ကန်နေရမှာဖြစ်ပါတယ်လို့ဟုတ်ကဲ့လားဟုတ်ကဲ့ပါအဲ့တော့တက္ကပါလုံးမှာရှိရသူတွေသိသွားဖို့ဆိုရင်ကျွန်တော်တို့ကဒီလို workshop နည်းနည်းလေးလုပ်လိုက်ုံနဲ့ဒီလူများစုသိမယ်လို့မထင်ဘူးပေါ့နော်တက္ကပါလုံးမှာမျှဝေနေတဲ့ human rights ကြီးတာလုပ်မယ်ဆိုရင်ကျွန်တော်တို့အောင်မြင်သွားမယ်လို့ယုံကြည်ပါတယ်ဟုတ်ကဲ့အခြေဟုတ်ကဲ့ပေါ့နော်ညီမတို့မေးခြင်းနဲ့ပထမဆုံးမိခွန်းလေးတော့ပေါ့ first speaker ကပြောသွားတယ်ပေါ့နော်ဒီလူခွင့်ဆိုတာမွေးကတဲ့ကနေပြီးတော့တရားထိဖြစ်တဲ့ကိစ္စတွေကိုလူခွင့်ရဲ့ထည့်လို့ပြောသွားပြီးမြင့် repetitive ဘိုင်းမှာကြတော့လူအတိုင်းဝိုင်းနေကြောင့်ဖြစ်လာတဲ့ပြဿနာတွေဖြစ်နေလို့လူခွင့်ရဲ့ထည့်ထားတယ်လို့ပြောသွားတယ်ပေါ့နော်အဲ့တော့ညီမတို့မရှင်းလို့ပါမွေးကတဲ့ကဖြစ်လို့လူခွင့်ရဲ့ထည့်ထားလားလူအတိုင်းဝိုင်းနေကြောင့်ပြဿနာတွေဖြစ်လာလို့လူခွင့်ရဲ့ထည့်ထားလားဆိုတဲ့တစ်ဖက်သင်ရဲ့ယက်တီချက်လေးကိုတစ်ဖက်တော့မေးခြင်းပါတယ်ဟုတ်ကဲ့ပါဒီဘိုင်းနဲ့ပတ်သက်ပြီးကျွန်တော်ရှင်းလင်းတင်ပြရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့နှစ်ယောက်လုံးရဲ့ဒီ first speaker နဲ့ second speaker တို့ကြားမှာအခြေအဆက်ရှိပါတယ်ဘာလဲဆိုလို့ရှိရင်ကျွန်တော်တို့မွေးဖွားကလေးကရလာတဲ့အခွင့်အရေးတွေဟာလူအဖွဲ့အစည်းတစုကပြုစုနှောက်ယှက်မှုတွေလူအဖွဲ့အစည်းတစ်ခုရဲ့တွန်းအားပေးမှုတွေကြောင့်ကျွန်တော်တို့တွေကဒီလိုလူအခွင့်အရေးတွေဖြစ်လာရတာပါဒါကိုလည်းကျွန်တော်တို့အခြေအဆက်နဲ့ပြောသွားတယ်ပထမ speaker မှာလည်းလူအဖွဲ့အစည်းတွေကြောင့်လူအဖွဲ့အစည်းတွေကမွေးဖွားခဲ့ကမှစခဲ့တဲ့အခွင့်အရေးတွေအရှက်သိက္ခာတွေဂုံသိက္ခာတွေကိုကျွန်တော်တို့တွေဟာအခုလိုမျိုးခွဲခြားဆက်ဆံမှုတွေလုပ်နေတာတွေဖြစ်တဲ့အတွက် human right ဖြစ်လာကြအောင်ကိုကျွန်တော်တို့နှစ်ယောက်ကြားမှာ contention ရှိပြီးတော့ရှင်းလင်းတင်ပြသွားခဲ့ပါတယ်ဗျအမားလိုချင်တဲ့အဖြစ်ရမယ်လို့တော့ကျွန်တော်အနေနဲ့ယုံကြည်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ဟုတ်ကဲ့ပေါ့နော်ဒုတိယမိဘအနေနဲ့ပေါ့ညီမတို့မိကျနာကကိုရိုနေနဲ့လူခွင့်ရဲ့လူခွင့်ပြဿနာကိုသတ်မှတ်ပြီးတော့လူခွင့်ခေါင်းဆိုင်အောက်တွေထည့်ထားပေမဲ့ဒီလက်တွေ့မှာလည်းချိုးပေါက်ခံရတာကိုပြရပေါ့နော်အဲ့ဒါညီမတို့မိကျနာလူခွင့်ရေးလို့သတ်မှတ်ထားရတဲ့ဒီလိုချိုးပေါက်ခံရရဲဆိုတာကြီးကဒီနှစ်ခုကြားမှာအလင့်ချိတ်တဲ့ကြားမှာတစ်ခုခုမြန်မှားရွနေတယ်လို့ညမမြင်ဘူးလားမသိဘူးရှင်ဟုတ်ဟုတ်ကဲ့ပါဗျာဒီမှာပြင်အမဒီလူချင်းမေးမေးခဲ့တဲ့မေးခွန်းမာတွေအဖြေအပေါ်နေပြီမဟုတ်ဘူးလားခင်ဗျာဒီလိုမျိုးလူခွင့်ရေးတွေပြာထန်းရတာနဲ့ဒီလိုချိုးပေါက်မှုတွေရှိနေတာကြောင့်ဒါဟာလူခွင့်ရေးရဲ့ပြဿနာဖြစ်နေတယ်ဆိုတာမဟုတ်ဘူးလားခင်ဗျာဟုတ်ကဲ့ဖြည့်ပြီးလို့ကြည့်ပြပါတော့ညီမတို့နောက်မေးခွန်းတော့တခြားspeaker ကမေးပြပါလို့ねอ
ဟုတ်ကဲ့ပေါ့နော်ညီမပဲထပ်ပြီးမိလိုက်ပါတော့မယ်။လူခွေရဲ့ခေါင်းစဉ်အောက်ထည့်ကိုညီမတို့ထည့်ထားတဲ့အခါမှာရောဘယ်လိုမျိုးအကာအကွယ်တွေပေါ့နော်ဥပဒေရဲ့ရှုထောင့်လူတိုင်းဝိုင်းရဲ့ရှုထောင့်မျိုးနဲ့ကြည့်မယ်ဆိုရင်ဘယ်လိုအကာအကွယ်တွေပေးထားလဲဆိုတာကိုညီမတို့တေချာရှင်းရှင်းလင်းလင်းတစ်ဖက်သိအောင်မကြားလိုက်ဘူးပေါ့နော်။အဲ့တော့ဘယ်လိုဥပဒေအရာကိုကာကွယ်မှုတွေရှိနေလဲ။ဒီလိုချိုးပေါက်ခံနေရတဲ့လူခွေချိုးပေါက်ခံနေရတယ်လို့ on နေပြီးတော့ဒါတွေဘာဖြစ်လို့ဟိုပေါ့ကာကွယ်ခြင်းမရှိနေလဲပေါ့ဥပဒေရှုထောင့်နဲ့ပတ်သက်ပြီးတော့ပေါ့တစ်ချက်လောက်ပြောပြပေးပါအောင်ရှင့်။ဟုတ်ကဲ့ပါခင်ဗျာကျွန်တော်ဖြည့်သေးလို့ရလာတော့မသိဘူးဗျဒီအချိန်ပြည့်သွားတယ်ဆိုတော့လေဟောနောက်1မိနစ်ပို့ပေးမှဖြစ်တဲ့အတွက်ပြောလို့ရပါတယ်ဟုတ်ကဲ့ပါဗျာဒါဆိုလို့ရှိရင်အမမေးတဲ့မေးခွန်းကိုကျွန်တော်ပြန်ပြီးဖြေမယ်ပေါ့နော်ဆိုတော့ကျွန်တော်တို့အနေနဲ့လူခွင့်ရေးထဲမှာဆိုလို့ရှိရင်ဒီပြဌာန်းထားတဲ့အချက်တွေမှာကျွန်တော်တို့ဓမ္မဒရာကလူခွင့်ရေးဖြစ်တယ်ဆိုတာမျိုးကိုကျွန်တော်တို့တွေအနေနဲ့တိတိကျကျအတီလေးနဲ့စာပိုက်အရာကျွန်တော်တို့ပြဌာန်းထားတာမဟုတ်ပေမဲ့လေဒီလိုမျိုးအချက်တစ်ချက်နဲ့ညှိတဲ့အခါမှာဆိုလို့ရှိရင်ဓမ္မဒရာဟာလူခွင့်ရေးပြဿနာဖြစ်ကြအောင်ကျွန်တော်တို့တွေကရှင်းလင်းတင်ပြသွားပြီးဖြစ်ပါတယ်ဒီဟာကကျွန်တော်တို့တွေဘလို့အကာအကွယ်တွေရှိလဲဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံတကာတရားရုံးတွေ UNCPF တွေပြီးလို့ရှိရင်ကျွန်တော်တို့အနေနဲ့အတိအကျအတိအလင်းစစ်ဆေးလို့ရတဲ့နိုင်ငံတရားရုံးတွေဘလို့တရားဆွေးရမလဲဆိုရယ်နီလန်းမျိုးတွေကျွန်တော်တို့ဘာအများကြီးရှိပါတယ်ဒါပေမဲ့လေကျွန်တော်တို့တွေကနိုင်ငံတစ်ခုမှာဒီစစ်ကြောင်ပဲဖြစ်စေဒါမှမဟုတ်အခြားအကြောင်းအရာအကြောင်းပဲဖြစ်စေပြဿနာတစ်ခုခုဖြစ်တဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဒီလူအခွင့်အရေးတွေအကုန်လုံးကကျွန်တော်တို့ချိုးပေါက်ခံနေရမှာဖြစ်ပါတယ်ဒီလိုချိုးပေါက်ခံနေရလို့လေကျွန်တော်တို့မြန်မာနိုင်ငံကလည်းအခုလိုချိုးပေါက်ခံနေရတာဖြစ်ပါတယ်ဆိုတော့ဒီလိုချိုးပေါက်ခံနေရတဲ့ကြားမှာဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဒီလိုမျိုးလူအခွင့်အရေးမှာပြဋ္ဌာန်းထားတဲ့အတွက်ကြောင့်တစ်ချက်တချို့ကဆိုလို့ရှိရင်ဒီလိုချိုးပေါက်ခံနေရပေမဲ့လည်းကျွန်တော်တို့ရအကောင်ဘက်ကနေတွေးလို့ရပါတယ်ဥပမာဆိုလို့ရှိရင်ကျွန်စနစ်ပျောက်ဆုံးသွားတာဒါမျိုးဟာကျွန်တော်တို့အခုလိုချိုးပေါက်ခံနေရပေမဲ့လည်းဒီဆက်လက်ပြီးတော့တည်ရှိနေတဲ့ဒီဆက်လက်ပြီးတော့ပျောက်ွယ်သွားတဲ့အရာတွေပေါ့နော်ဒီလိုမျိုးဓမ္မရာလာချင်းကလည်းတဖြည်းဖြည်းနဲ့ဒါလူခွင့်ရေးထဲမှာပါဝင်ပြီးတော့လူခွင့်ရေးတွေနဲ့ဆက်ဆက်ပြီးတော့ကျွန်တော်တို့သွားမယ်ဆိုလို့ရှိရင်တဖြည်းဖြည်းနဲ့ကျွန်စနစ်လိုပဲကျွန်တော်တို့ကပျောက်ဆုံးသွားမှာပဲဖြစ်ပါတယ်အကာအကွယ်ရှိခြင်းမရှိခြင်းကကြတော့ကျွန်တော်တို့အနေနဲ့နိုင်ငံတစ်ခုပေါ့ပြဿနာတစ်ခုနဲ့ပဲဆိုင်ပါတယ်ဒီလိုအကာအကွယ်မရှိတဲ့အချိန်မှာ awareness သွားပေးလို့လဲကျွန်တော်တို့ကဘာမှထူးသွားမှာမဟုတ်ပါဘူးနိုင်ငံတကာနိုင်ငံရဲ့အဓိကအားဖြင့်သူ့ရဲ့အာဏာတွေအချုပ်အခြာအာဏာတွေကိုကျွန်တော်တို့ပြင်ပြီးမှသာကျွန်တော်တို့က awareness ပေးနိုင်မှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့က awareness မပေးခင်နိုင်ငံရဲ့ဥပဒေထဲမှာထည့်သွင်းစဉ်းစားပြီးတော့လောက်ဖို့အရင်ဆုံးလိုအပ်ကြောင်းကိုကျွန်တော်အနေနဲ့မိမောက်ထုတ်ပြလိုချင်ပါတယ်ဟုတ်ကဲ့ပါရှင်ဖြေချပြီလို့ကျေးဇူးတင်ပါတယ်ညောရတင်ကာရမီဆရာလေးကိုပါပါပြီရှင်ဟုတ်Hello ကျွန်တော်အတန်တရားကြားလာမသိဘူးဗျအဲ့ဆိုကျွန်တော်စပါတော့မယ်ဆိုတော့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့sorry ပါကျွန်တော် technical error လေးတက်သွားလို့ camera ဖွင့်လို့အချိန်လေးပြန်မှတ်ပေးလို့ရမလားမသိဘူးဗျာsorry ရပါပြီကျေးဇူးပါဆိုတော့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဓမ္မရာလာချင်းကအမျိုးမိန်းကလေးများအတို့မဟုတ်အမျိုးသမီးများရဲ့ပြဿနာမဟုတ်ဘဲနဲ့လူအခွင့်အရေးပြဿနာဖြစ်ုံမခလူအချက်လူအခွင့်အရေးတစ်ခုဖြစ်ကြောင်းမိမောင်းထိုးကအချက်လက်တာရကာများနဲ့အတူ human right များနဲ့တကွနောက်ဆုံးပိတ်အနေနဲ့ကျွန်တော်တို့ရဲ့တင်းကိုစားရောတဖက်အတင်းကကိုစားရောညီကုန်းချုပ်ပြီးတော့အားလုံးကိုမိမောင်းထိုးပြတရားရည်တိုက်ကြည့်သွားမယ်နောက်ဆုံး speaker ပဲဖြစ်ပါတယ်ဟုတ်ကဲ့ပါပထမဆုံးအနေနဲ့ကျွန်တော်တို့ definition အပိုင်းလေးကိုကျွန်တော်တို့ပြန်ပြီးတော့စပြီးတော့ဒီပြန်ပြီးတော့ကောက်နှုတ်ချင်ပါတယ်ဆိုတော့ခေါင်းစဉ်အရာဓမ္မရာလာချင်းကလူအခွင့်အရေးပြဿနာတစ်ခုဖြစ်ပါတယ်ဟုတ်ပါတယ်မှန်ပါတယ်ဒါကဘလို့ဘာကြောင့်ပို့ပြီးမှတ်ကန်သွားလဲဆိုတဲ့အကြောင်းအရာကတော့ခုနဒီ cross examination မှာလူချင်းမင်းတယောက်မေးလိုက်တဲ့မေးခွန်းကနေပို့ပြီးတော့ခိုင်မာသွားကြောင်းလူကြီးမင်းတို့အနေနဲ့သိရှိစေချင်လို့ပါတယ်။ဘာလို့ဆိုတော့ကျွန်တော်တို့ definition ကိုအထက်ထက်အလားလား first speaker ရော second speaker ရောဖွင့်ဆိုလာခဲ့တဲ့အရာကျွန်တော်တို့တွေဟာလူအဖွဲ့အစည်းတစ်ခုမှဒီလူတိုင်းရပိုင်ခွင့်တွေအချက်နဲ့ဂုံတိတ်ခါတွေမွေးပွားခရက်ကစပြီးရပိုင်ခွင့်တွေချိုးပေါက်ခံရတဲ့အခါကျွန်တော်တို့တွေဟာလူခွင့်ရေးပြဿနာတွေဖြစ်လို့လာပါတယ်။ဒီပြဿနာတွေဖြစ်လို့လာပြီးဆိုရင်ကျွန်တော်တို့တွေဟာစာချုပ်တွေမှာဖော်ပြပြီးတော့ဒါဟာလူခွင့်ရေးပြဿနာဆိုပြီးဖြစ်ပါကြောင်း Declaration of Human Rights မှာ
ပြဋ္ဌာန်းထားတယ်ဆိုတာကိုလည်းကျွန်တော်တို့ဘက်ကနေပြီးတော့အတိအသဖော်ပြခဲ့ပြီးဖြစ်ပါတယ်ဟုတ်ကဲ့ပါခုန cross examination မှာဆိုလို့ရှိရင်တော့ဓမ္မရာနဲ့ပတ်သက်ပြီးတော့လူခွင့်ရေးတွေချိုးပေါက်ခံရတယ်ဆိုလို့ရှိရင်ဒီလိုချိုးပေါက်ခံရတဲ့အတွက်ဒါကလူခွင့်ရေးပြဿနာတွေဖြစ်လို့လာတယ်ဆိုတာကိုတော့လေပြင်းမှာစဉ်းနှင်းတယ်လို့ကျွန်တော်တို့တွေးရှိရမှာဖြစ်ပါတယ်ကျွန်တော်တို့အဖွဲ့ရဲ့ဒီတင်ပြချက်တွေကိုပြန်လည်ပြီးတော့ညီကုန်းချိုးရမယ်ဆိုလို့ရှိရင်တော့ first speaker ကဒီ human right declaration of human right ရဲ့အပိုင်း1အရာကျွန်တော်တို့တွေဟာလူ right မွေးဖွားကလေးကတူညီတော့လူခွင့်သိက္ခာနဲ့အခွင့်အရေးရှိသည်ဆိုတော့အောက်မှာကျွန်တော်တို့တွေကဘလို့ပြဿနာတွေဖြစ်နေခဲ့လဲဓမ္မရာကြောင့်ကျွန်တော်တို့ရဘလို့မျိုးတွေခွဲခြားခံရပြီးပြဿနာတွေဖြစ်နေခဲ့လဲလူ့ခွင့်ရေးစံနှုန်းတွေဘလို့ချိုးပေါက်ခံနေရလဲဆိုတာကိုကျွန်တော်တို့အနေနဲ့အိန္ဒိယနိုင်ငံရဲ့ဥပမာပေးပြီးတော့ကျွန်တော်တို့အနေနဲ့တင်ပြသွားခဲ့ပြီးဖြစ်ပါတယ်နောက်တစ်ချက်မှာဆိုလို့ရှိရင်လဲကျွန်တော်တို့ဟာဒီ human right အပိုင်း73ကိုကျွန်တော်တို့ရဲ့ second speaker ကနေပြီးတော့မြန်မာနိုင်ငံရဲ့အရေးနီပေါ်နိုင်ငံရဲ့အရေးနဲ့အတူမိလူတိုင်းမိတိုင်းပြည်တွေလွတ်လပ်စွာသွားလာခြင်းရှိသည်ဆိုတော့ပြဿနာကိုဓမ္မရာနဲ့ဘလို့မျိုးချိုးပေါက်နေလဲဆိုတာကိုကျွန်တော်တို့တွေတင်ပြသွားခဲ့ပြီးပြီဖြစ်ပါတယ်ဟုတ်ကဲ့ပါဒီအချက်လက်တွေကြည့်ကြည့်အဖြစ်ကျွန်တော်တို့တွေက UNFPA UNO WHO NGO လို့အဖွဲ့တွေအပြင်ဒီပေါ်နိုင်ငံမြန်မာနိုင်ငံအိန္ဒိယနိုင်ငံတို့ရဲ့ဥပမာရရက်များနဲ့အတူကျွန်တော်တို့တွေကဒီလိုမျိုးချိုးပေါက်ခံနေရတာတွေကြောင့် definition များနဲ့အတူဒါဟာလူ့အခွင့်အရေးပြဿနာဖြစ်ပါတယ်ဒီလိုမျိုးလူ့အခွင့်အရေးပြဿနာဖြစ်ပါတယ်ဆိုပြီးကျွန်တော်တို့ပြောကြားသွားခဲ့ပြီးဖြစ်ပါတယ်ဒီလိုမျိုးချိုးပေါက်ခံလူ့အခွင့်အရေးတွေကိုချိုးပေါက်ခံနေရတဲ့အတွက်ဒါဟာလူ့အခွင့်အရေးပြဿနာတည်းဖြစ်လို့နေပါတယ်ဟုတ်ကဲ့ပါဒါပေမဲ့တစ်ဖက်အသင်းကိုကျွန်တော်တို့ပြန်လည်ပြီးတော့သုံးသပ်ကြည့်မယ်ဆိုလို့ရှိရင်တော့ first speaker ကနေပြီးတော့ဒါဟာလူ့အတိုင်းဝိုင်းကလုပ်နေတယ်ဒါမှမဟုတ်လူ့အခွင့်အရေးနဲ့ပြဋ္ဌာန်းရတာမဟုတ်ဘူးဆိုပြီးကျွန်တော်တို့ပြောရဲပေါ့နော်ဒါပေမဲ့လေလူ့အခွင့်အရေးရဲ့ definition ရမှာဆိုလို့ရှိရင်အပိုက်တင်းเนี่ยကျွန်တော်တို့ပြန်ပြီးတော့ခြုံငုံရမယ်ဆိုပြီးအပိုက်တင်းမှာဆိုရင်ကျွန်တော်တို့ပေးခြင်းတဲ့ရည်ရွယ်ချက်ကကျွန်စနစ်ပေါက်ပေါလာလို့ကျွန်တော်တို့လူအတိုင်းဝိုင်းကနေပြီးတော့ကျွန်စနစ်ကြီးကိုဖယ်ရှားလာလို့ဒီကောင်ကကျွန်ပဲအဲ့ဒါလို့ခွဲခြားဆက်ဆံမှုတွေကျွန်တော်တို့ရှိလာလို့ဒီအချက်ကိုပြလိုက်ရတာဖြစ်ပါတယ်လူအတိုင်းဝိုင်းကပဲလူအခွင့်အရေးတွေရအောင်လူအခွင့်အရေးပြဿနာတွေဖြစ်အောင်ဖော်ဆောင်နေတဲ့အတွက်ဒါဟာလူအခွင့်အရေးပြဿနာတစ်ခုပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အနေနဲ့ဒီလိုမျိုးလူ့ခွင့်ရေးပြဿနာတွေကိုစာချုပ်တွေထဲမှာပြဋ္ဌာန်းမယ်ဆိုရင်မလိုလားအပ်တဲ့ပြဿနာတွေဖြစ်လို့လာပါမယ်လို့ပြောပါရယ်ဒါဆိုရင်ရောကျွန်တော်တို့မလုပ်တဲ့အခါမှာဆိုရင်ရောပြဿနာတွေမဖြစ်ဘဲနေလို့လားဆိုတာကိုကျွန်တော်အနေနဲ့တစ်ဖက်အသင်းကိုမေးလို့ခြင်းပါရယ်ဟုတ်ကဲ့ပါ first speaker နဲ့ second speaker ရဲ့ plan အရဆိုလို့ရှိရင် awareness ပေးမယ်လို့ကျွန်တော်တို့ပြောသွားပါရယ်ဒါပေမဲ့ awareness ပေးတာကရောကျွန်တော်တို့ထိရောက်ရလားကျွန်တော်မေးခွန်းတစ်ခုမေးခဲ့ပါရယ်မြန်မာနိုင်ငံရဲဌာနကိုဘယ်လိုမျိုးတွားပြီးတော့ awareness ပေးမလဲဒါကရောထိရောက်ရလားဆိုပြီးတော့ကျွန်တော်မေးခဲ့ပါရယ်ဒါပေမဲ့သူကပြန်ဖြေခဲ့ပါတယ်ကျွန်တော်တို့လူချင်းမကပြန်ဖြေခဲ့ပါလူအားလုံးကိုကြည်ပါလူအားလုံးကိုကြည်ပါလို့ပြောခဲ့ပေမဲ့လေကျွန်တော်တို့ညာရဲဌာနဆိုရလဲလူအားလုံးเนี่ยတယောက်ပဲမဟုတ်ဘူးလားခင်ဗျဒီလိုမျိုးကျွန်တော်တို့ကလူအခွင့်အရေးအားလုံးကိုပိုင်ဆိုင်ခြင်းနဲ့ဆိုလို့ရှင်နိုင်ငံတကာကနေပြီးတော့စာချုပ်တွေအသီးသီးနဲ့လူအခွင့်အရေးပြဿနာဖြစ်ကြောင်းပြဋ္ဌာန်းမယ်ဆိုကမှ awareness ပေးထားတဲ့ပို့ပြီးထိရောက်တဲ့နီးလန်းလမ်းစဉ်မဟုတ်ဘူးလားခင်ဗျဒါဆိုလို့ရှင်ကျွန်တော်တို့တွေဟာဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့တခြားတစ်ဖက်အသိအရဆိုလို့ရှိရင် definition ကိုလည်းကျွန်တော်၎င်းဆိုတာနားလေသိရှိတဲ့ပုံမပေါ်တဲ့အပြင်၎င်းနေနဲ့ဥပမာအတိဥပမာအတိုင်းဝတ်တွေကိုလည်းမပြခဲ့ပါဘူးကျွန်တော်တို့ဘယ်နိုင်ငံမှာတော့ဘလို့ဥပမာဖြစ်နေတယ်ဒါမှမဟုတ်ဘလို့ source တွေကတော့ပြဋ္ဌာန်းထားတယ်ဆိုတာကိုကျွန်တော်တို့မပြပေးခဲ့ပဲနဲ့ဒီခွဲခြားဆက်ဆံမှုတစ်ခုလူအဖွဲ့စီကခွဲခြားဆက်ဆံမှုတစ်ခုဥပမာကိုပြခဲ့ပါတယ်ဒါဟာဒီသမထလာချင်းကိုမထိနိုင်လို့ရှိရင်ဒါဂုံတိတ်ခါကြာစင်းနေဆိုပြီးသူတို့ကိုယ်တိုင်ခွဲခြားဆက်ဆံမှုတွေကျွန်တော်တို့တွေ့ခဲ့ရပါတယ်ဒါကြောင့် awareness ပေးတိုင်းလဲကျွန်တော်တို့မဖြစ်ဘူးဆိုတာသိတာထင်ရှားလာပါတယ်ဒါကြောင့်ကျွန်တော်အစိုးကိုညီကုန်းချုပ်ရမယ်ဆိုလို့ရှိရင်ဒီလိုမျိုးဓမ္မရာလာချင်းနဲ့ဆက်လျင်းပြီးလူအခွင့်အရေးတွေချိုးပေါက်ခံနေရတာကိုတိတိလေးရဲ့နဲ့ဒါဟာချိုးပေါက်ခံနေရတာဖြစ်တဲ့အတွက်ဒါဟာလူအခွင့်အရေးပြဿနာရဲ့တစ်ခုဖြစ်ကြောင်းမိမောင်းထုတ်ပြရင်းနဲ့ကျွန်တော်တို့အစိုးတစ်ခုလုံးကိုညီကုန်းချုပ်ချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ညီမအတန်ကိုကောင်းကောင်းချရလားမသိပါဘူးဟုတ်အဲ့လိုမဲ့မင်္ဂလာပါညီမကတော့ဟုတ်ဓမ္မတာလာချင်းဒီလူခွင့်ဆိုင်ပြဿနာတိရမဟုတ်တဲ့အကြောင်းကိုပြောဆိုသွားမယ်မအင်ချင်မဖြစ်ပါတယ်ညီမတို့အသင်းကတစ်ဖက်အသင်းအနေနဲ့ပေါ့နော်ညီမတို့အသင်းရဲ့ရည်ရည်ချက်တွေကိုတည်တည်ချာချာကောင်းကောင်းမွန်မွန်နားမထောင်ဘူးလို့ရညီမအနေနဲ့ယူဆသုံးသပ်မိပါတယ်ဘာဖြစ်လို့လဲဆိုတော့ညီမတို့ဒီ awareness တစ်ခုတွေကိုပြောသွားတာမဟုတ်ပါဘူးညီမတို့နောက်ထပ်တစ်ခုကိုထည့်ပြောပါပါတယ်အဲ့ဒါတော့အခြေခံအခွင့်အရေးပါအခြေခံအခွင့်အရေးနဲ့လူခွင့်ကြီးကွာခြားကြောင်းလဲ first speaker မှာအနေချင်းပြောသွားခဲ့တယ်ပေါ့နော်အခြေခံအခွင့်အရေးကနိုင်ငံတနိုင်ငံရဲ့ပြည်သူပြည်သားတွေရဲ့နေစဉ်ဘဝမှာကြုံတွေ့နေရတဲ့ကိစ္စဖြစ်ပြီးတော့ human right ဆိုတာတော့သူလူသားအလုံးခြုံငုံပြီးတော့သူတို့မှာရှိတဲ့
ရပိုင်권리ကို inclusively ပြောထားရယ်ဆိုတဲ့အကြောင်းကို she speaker ဒီမှာပြောသွားခဲ့ပါတယ်အဲ့တော့ဒီတစ်ဖက်အသင်းရေပေါ့နော်ပြောဆိုချက်တွေလည်းမှကျွန်တော်ကြည့်မယ်ဆိုလို့ရှိရင်လေပြဿနာပေါ့လူခွင့်ရေးလို့ပြောနေရတဲ့ဈာတွေမှာဒါပေမဲ့ဘာဖြစ်လို့ပြဿနာဖြစ်နေလူခွင့်ရေးလို့တတ်မှတ်လိုက်ပြီဆိုတဲ့ဒီပြဿနာတွေဒီဘာကြောင့်ဖြစ်နေရလဲဆိုတဲ့ဟာကိုလူသားတွေလုံနေတယ်ဆိုတဲ့ကောက်ချက်လေးညီမတို့ချမိရယ်ပေါ့နော်လူခွင့်ရေးထဲမှာထည့်ထားပြီးမြင်သူသားတွေရဲ့ awareness မရှိမှုတွေကြောင့်သာလေပြဿနာတွေဆိုတာဖြစ်နေတာပေါ့နော်ဆိုတော့ညီမတို့ဘက်မှာ plan ရှင်းပါတယ်ညီမတို့ဒီတမတာလာချင်းကိုလူခွင့်ရေးဆိုင်ရာတဲ့ကိုမထည့်ဘဲနဲ့အခြေခံအခွင့်ရေးဆိုင်ရာတွေကိုထည့်မယ်ဆိုလို့ရှိရင်အရှိကပြောခဲ့တယ်လို့အခြေခံအခွင့်ရေးဆိုတာဒီနိုင်ငံတနိုင်ငံကနေပြီးတော့ပြည်သူပြည်သားတွေကိုဥပဒေအရကာကွယ်မှုပေးထားတာပဲဖြစ်ပါတယ်ဆိုတော့အဲ့ဒီအဲ့လိုမျိုးအခြေခံအခွင့်ရေးတွေကိုထည့်တဲ့အပြင်ညီမတို့ကဘာလဲလို့မလဲဆိုရင်ဒီနိုင်ငံsorry ကမ္ဘာအဖွဲ့အစည်းတွေပေါ့နော်ကမ္ဘာအဖွဲ့အစည်းတွေနဲ့ local organization တွေနဲ့ပေါင်းပြီးတော့ awareness ပေးမှာပါတစ်ဖက်အသင်းကဘာကိုပဲ PPP ပြောသွားတာတွေ့ရလဲဆိုရင်တော့ရဲဌာနဆိုတဲ့အဖွဲ့အစည်းကိုပဲ PPP ပြောသွားတာတွေ့ပါတယ်တကယ်ဆိုလို့ရှိရင်တော့ညီမတို့ဒီအဲ့ဒီအဖွဲ့အစည်းနဲ့တိတိချာချာပေါ့သူတို့ကို awareness ပေးခြင်းရင်သူတို့ကိုတိတိချာချာလေ့လာပြီးတော့ဘလို့ awareness ပေးလို့ရမလဲဆိုတဲ့နည်းလမ်းတွေကအများကြီးရှိမှာပါအဲ့တော့ညီမတို့အနေနဲ့ဒီအချိန်ကာလအတူအတွင်းမှာရဲဌာနတွေကိုဘယ်လို awareness ပေးမလဲဟောဒီတခြားသောအသက်ကြီး generation gap တွေကိုဘယ်လိုမျိုး awareness ပေးမလဲဆိုတဲ့ဟာလောက်အထိကို research မလုပ်နိုင်ခဲ့တဲ့အတွက်တော့ညီမတို့မပြောနိုင်သေးရပါအချိန်သာလုံးရခဲ့မယ်ဆိုလို့ရှိရင်ညီမတို့အခုတို့ပြောနေတဲ့ရဲဌာနကိုဘယ်လို awareness ပေးမလဲဆိုတဲ့ plan ဆိုင်ရွက်လိုက်ခြင်းတွေကိုဟိုညီမတို့အချပြနိုင်မယ်လို့ထင်ပါတယ်နောက်တစ်ခုကတဖက်အသင်းရဲ့ပေါ့နော်တဖက်အသင်းရဲ့သူတို့စိုးရိမ်နေတဲ့အဓိကပြဿနာကဘာလဲဆိုရင်လူခွင့်ရေးချိုးပေါက်ခံရလို့ပြဿနာဖြစ်နေတဲ့အခါမှာသူတို့ဒီနိုင်ငံရဲ့ဥပဒေထဲမှာပါစီချင်တာသူတို့ရဲ့အဓိကပြဿနာပါပဲအဲ့တော့ညီမတို့ရဲ့အသင်း plan ထဲမှာဆိုရင်တော့အဲ့ဒီပြဿနာကိုပါဖြေရှင်းပြီးလားပါညီမတို့အခြေခံအခွင့်အရေးတွေကိုထည့်တဲ့အပြင်တဖက်မှာလည်းအဖွဲ့အစည်းလိုက်နေတာလှုပ်ရှားမယ်ဆိုလို့ရှိရင်ဗန်ညီတဖက်ကလူတွေရောအတိုင်းဝိုင်းရောဥပဒေအရာကိုကာကွယ်ပြီးသားဖြစ်မှဆိုတာပဲဖြစ်ပါတယ်ညီမတို့ရဲ့အသင်းရဲ့ secondSpeaker နဲ့ first speaker တို့ဒီပြောသွားတဲ့အထဲမှာပဲဆိုလို့ရှိရင်ပေါ့နော်human right လို့ခေါင်းစဉ်တက်လိုက်တဲ့အောက်မှာဥပဒေအရာထိထိရောက်ကောက်ွယ်ပေးခြင်းမရှိနေတာကိုသွားတွေ့ရပါတယ်အဲ့တော့ညီမတို့ဥပဒေအရာထိထိရောက်ကောက်ွယ်ခြင်းနဲ့ဆိုလို့ရှိရင်တော့ညီမတို့အသင် plan အတိုင်းလိုက်ခဲ့လို့ရှိရင်အကိုတို့လူချင်းနဲ့ပတ်နိုင်အောင်လည်းရမယ်ဆိုတော့ဒီကနေပြီးတော့ထပ်ပြီးတော့ပြောခြင်းပါတယ်နောက်တစ်ခုကပေါ့နော်ကျွန်စနစ်ကိုထောက်ပြသွားတာလေးတွေ့ရပါတယ်ဒီကျွန်စနစ်ဟာဆိုလို့ရှိရင်လေဥပဒေတွေရောလူအတိုင်းဝိုင်း awareness တွေကြောင့်နှစ်ခုလုံးပေါင်းပြီးဖယ်ရှားနိုင်ရတဲ့စနစ်ဖြစ်တယ်ဆိုတော့သတိချက်စီလိုပါတယ်အဲ့တော့ဒီဟာလေးကတစ်ချက်ထောက်ပြတာပေါ့နော်နောက်တစ်ချက်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တစ်ဖက်အတင်းရဲ့ first speaker ပြောသွားတယ်လူခွင့်ရေးကလူတွေရဲ့ပေါ့နော်ဓမ္မတာလာချင်းကလူခွင့်ဖြစ်တယ်မွေးဖွားရစားတဲ့အရှက်တရားဂုဏ်သိက္ခာစသည်ဖြင့်အများကြီးကိုပြောပြသွားတာတွေ့ရပါတယ်ပေါ့နော်ဒါပေမဲ့လူတွေရဲ့ချိုးဖောက်နေခြင်းကိုတားဆီးဖို့ဆိုလို့ရှိရင်တစ်ခုပဲရှိပါတယ်ဥပဒေနဲ့ထိထိရောက်ရောက်ကြဲကြဲပြန့်ပြန့်ကိုတားဆီးနိုင်မှာပဲရမှာပဲဖြစ်ပါတယ်နောက်တစ်ခုက repetitive cross examination မှာပေါ့နော်တစ်ဖက်ကအကူကပြောပါတယ်ချိုးဖောက်နေတဲ့လူခွင့်စီရဲ့ပြဿနာတွေကိုအကောင့်ဘက်ကဖြေတွေးမယ်လို့ပြောသွားပါတယ်ချိုးဖောက်ခံနေရတာပါအကောင့်ဘက်ကလုံးဝတွေးလို့မရပါဘူးဒီချိုးပေါက်ခံနေရတာကိုတင်းတင်းကြပ်ကြပ်ထိထိရောက်ရောက်ကာကွယ်မှပဲညီမတို့ရပါလိမ့်မယ်အကောင့်သာဖြည့်တွေးလိုက်လို့ရှိရင်ဒီချိုးပေါက်ခံနေရတာဒီ next generation next generation တိုင်းဆက်ပြီးဖြစ်သွားမှာဖြစ်ပါလိမ့်မယ်အဲ့တော့ညီမတို့အနေနဲ့ဥပဒေအရကလူတွေရဲ့ mindset ကိုပျောင်းလဲဖို့နှစ်ခုလုံးလိုအပ်နေတာပဲဖြစ်ပါတယ်ဒီဥပဒေနောက်ဆုံးတစ်ချက်အနေနဲ့ပေါ့ညီမတို့ပြောရမယ်ဆိုလို့ရှိရင်လူအခွင့်အရေးဆိုင်ရာအမှန်တမတာလာခြင်းကလူအခွင့်အရေးဆိုင်ရာပြဿနာလုံးဝမဟုတ်ပါဘူးလူအခွင့်အရေးတွေကိုချိုးဖောက်နေတဲ့လူတွေရဲ့လူအဖွဲ့အစည်းပြဿနာတစ်ခုပဲဖြစ်ပါတယ်အဲ့တော့ညီမတို့ဖြေရှင်းရမှာဒီလူအခွင့်အရေးပြဿနာကိုဖြေရှင်းရမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ငကိုတဲ့ကတို့ဒီပြဿနာမဟုတ်ဘူးတကယ်ဖြေရှင်းရမှာတော့လူအဖွဲ့အစည်းရဲ့တက်နေတဲ့ပြဿနာကိုဖြေရှင်းရမှာပါထပ်ပြီးတော့ပြောပါမယ်နီးနှနည်းနဲ့ဖြေရှင်းပါမယ်ညီမတို့ဒီ fundamental right ရဲ့အောက်ကိုထည့်ပြီးတော့ဥပဒေအရဖြည့်ရှင်းခြင်းရောနောက်တစ်ခုအနေနဲ့ကတော့ local organization တွေအဖွဲ့အစည်းကြီးတွေနဲ့ပေါင်းပြီးတော့ထိရောက်တဲ့ campaign တွေကိုလူအလုံး inclusively ပါပြီးတော့အရှိန်မြင့်မြင့်တွင်တွင်ကြဲကြဲသားလုပ်မယ်ဆိုလို့ရှိရင်ကျွန်စနစ်လိုမျိုးတစ်ချိန်မှာမန်တမတာလာခြင်းကို normalize လုပ်ပြီးတော့ဒါဒီပြဿနာတည်းလုံးဝမဟုတ်တော့ဘူးဆိုတာကိုညီမတို့အတင်းအနေနဲ့ယုံကြည်ပါတယ်နောက်ထောင်ပြီးတော့ကျေးဇူးတင်ပါတယ်ဟုတ်so နှစ်ဖက်လုံးပေါ့နော်အရင်စတင်ထားစရာပဲအပေါင်းအရင်တန်တန်နဲ့ energy အပြည့်နဲ့ပေါ့နော်ပြောတော့လက်ညှိုးရေလဲထွက်လက်ညှိုးအပြင်ရောက်လာမှတော့စိုးရိမ်နေရဒီဘက်ကနေကြည့်နေနေပေါ့နော်ဆိုတော့ဟိုအရင်အားရပါတယ်10မိနစ်အတွင်းမှာပေါ့နော်10မိနစ်အတွင်းမှာကိုယ့်ရဲ့ stand ကိုတိတ်ချပြင်ပြီးတော့professional ကြကြဒီ argument တွေပြင်ဆင်ပြီးပြောသွားတာအတွက်ကို congratulations ပါလို့
So yin song da menstruation ka lu khwin yi san ya pyatana hout de paw no a ne patat pi pyo daw ya kha ma di lu khwin yi san ya pyatana phit de atwa cha mo lo di mu yin a yee chi song declaration phit de UDH ko kai pi lo pyo daw ya paw no pyo daw ya kha ma a chain khat khe cha so pi yo di ama opening ma to the phit number 1 paw no UDH ရဲ့ one ကို ပြောသွားတယ်။ Now India example ကိုလေ ပြောသွားတယ်။ အဲ့ဒါ အရင် သဘောကျပါတယ်။ So အဲ့ဒါ ကို ပို့ပြီး အားဖြင့် လို့ရတာ ကတော့ ဒီ အချိန် မရှိ ပေမဲ့လေ ဒီ UDH ရဲ့ အခြားသော article တွေ ဖြစ်တဲ့ နော် 2 3 12 13 25 26 27 28 ဒါတွေ အားလုံး ကလေ နော် ဒီ menstruation နဲ့ ချိတ်ဆက် လို့ရတဲ့အတွက်ကြောင့်မို့လို့ဆိုပြီးတော့ဒါပေါ့နော်ဒါအပိုက်တစ်ခုဝယ်မဟုတ်ဘူးဂျန်တဲ့အပိုက်တွေမှာလည်းမန်ရှူရှင်းတဲ့ပတ်သက်တဲ့နော်ဒီအချောင်းရာတွေချိတ်ဆက်ပါနေတဲ့အတွက်ကြောင့်မို့လို့ဒါဒီလူခွင့်ရေးဒါလူခွင့်ရေးဆိုင်ရာ issue ဖြစ်ပါတယ်လို့ပြောတဲ့အခါကျရင်ပို့ပြီးတော့အမအာဂျူမန့်လေးကိုခိုင်ပါစေမှာဖြစ်ပါတယ်။ကျန်တာကတော့နောက်ထပ်အမအရင်တကားလည်းအချိန်ယူရများတော့ဒီ closing လေးကိုတော်လိုက်ပါမယ်ဆိုတော့ closing မှာဆိုရင်လည်းအမတို့ အပေါ်နဲ့ဘက်ကပြောမယ်ဆိုရင်အပေါ်နဲ့အတွက်အရန်ခတ်တယ်ပေါ့နော်အမအောင်စဉ်းစားနေတယ်ငါသားအဲ့ထဲမှာဒါကိုပြောရမယ်ဆိုရင် လူခွင့်ရေးအရှုမဟုတ်ပါဘူးဆိုပေမဲ့violation ကတော့ရှိပါတယ်ဆိုတော့ကို acknowledge လုပ်သွားရပေါ့နော် violation ရှိရဆိုတော့acknowledge လုပ်သွားပြီးတော့violation ရှိရအတွက်ကြောင့်မလို့action ယူကိုယူမရမယ် action ယူမယ်ဆိုရင်အမတို့က human rights လို့categorize လုပ်လိုက်တာထက်စာရင် fundamental rights လို့categorize လုပ်လိုက်ခြင်းကသာ action ပို့ယူနိုင်မယ်ဥပဒေပိုင်းတွေ့ရနေပေါ့နော်အဲကြောင့်မလို့cross examination မှာသူတို့မေးသွားရင်မေးခွန်းတစ်ခုကဘလို့ signatory တွေကနေပဲ sign ထိုးထားတဲ့လူတွေကလုပ်ပြီးတော့ဒီ law action မပါဘူးပေါ့နော် fundamental right ကလည်း law action ပါလာမှာမှို့လို့ဆိုပြီးတော့အဲ့ဒါကိုသူစောင်းနှင်းပြီးတော့ပြောတော့တာတွေ့တယ်ဆိုတော့အဲ့ perspective ကိုဒီလိုမျိုး brainstorming လုပ်နိုင်တာလည်းအမအရန်ချီးကျူးတယ်ပေါ့နော်ဘာလို့ဆိုခတ်တာဘူးနော် human rights issue မဟုတ်ဘူးလို့ညင်ရတယ်ဆိုတော့အရန်ခတ်တဲ့အခါမှာဆိုတော့ဒီ ပရပိုးအပေါ်နဲ့အနေနဲ့ပို့ပြီးတော့စထရောင်းဖြစ်အောင်ပဲအချက်ကိုဖြေလို့ရလဲဆိုရင်ဥပမာအားဖြင့်အမတို့အရှူတိုင်းကိုဒါเนาะအမတို့ကဒီဟျူမန်ရိုက်စ်အရှူလို့ဒါပြောလိုက်မယ်ဆိုရင်ဂျန်နဲ့ပေါ့နော်ဒီအထရိုစီတီးစ်တွေပြီးတော့အခါကျရင်ခရိုင်းအဂိန်းစ်ဟျူမန်နတီးတွေဒါတွေအားလုံးကိုဒိုင်လူးတက်ဖြစ်သွားမလားဒါတွေအတွက်ဖြေရှင်းနိုင်တဲ့ရီဆော့စ်တွေကိုเนาะဒီ ဒီအရာအလုံးကဒါဟျူမန်ရိုက်စ်ဗိုလေးရှင်းလို့ကောင်းစင်လိုက်တတ်မယ်ဟျူမန်ရိုက်စ်အရှူလို့ကောင်းစင်တတ်မယ်ဆိုရင်ဒီအတွက်သုံးမဲ့ရီဆော့စ်အလိုကေးရှင်းတွေရှင်းနေသွားမလားဆိုတော့ပတ်စပက်တစ်မျိုးကိုလည်းထည့်ပြောခဲ့မယ်ဆိုရင်နည်းနည်းပို့ပြီးတော့စထရောင်းဖြစ်နိုင်ပါတယ်လို့ဆိုတော့နှစ်ဖွဲ့လုံးကိုတော့အမအရန်သဘောကျတယ်အဲ့ဒီအတွက်ကြောင့်မို့လို့အမှတ်ပေးရအခါကျရင်လည်းတော်တော်က
နော်နှစ်ဖွဲ့စလုံးပြောသွားတာအရန်အားရပါတယ်နှစ်ဖွဲ့စလုံးလည်းအရန်ချစ်ချူပါတယ်ခုနကမဲ့ရတာပြောသွားတယ်လို့ပဲပေါ့နော် opposition ဘက်ကဆိုလို့ရှိရင်လည်းဒါတော်တော်ကိုဟို creative ဖြစ်မှဒီစဉ်းစားပြီးတော့ပြောလို့ရတဲ့ဟာမျိုးပေါ့နော်အဲ့ဒီအတွက်လည်းအရန်ချစ်ချူပါတယ်အဲ့တော့အစိုးဘက်ကနေပထမဆုံးပြောသွားတဲ့အားလေးပေါ့နော်အဲ့ဒီထဲမှာဆိုလို့ရှိရင်ခုနအမလည်းတော်များပြောသွားပြီဆိုတော့energy ကိုတော့အရင်ကြိုက်တယ်ပြီးတော့အဲ့ဒီထဲမှာ scientific facts တွေထည့်ပြောသွားတယ်ပေါ့နော်ဒါဒီသူတို့ရဲ့ဒီ biological
procedure to cook that which I'm more basic human rights and my pattern is where I'm you bono. A lady will again the boat chari be your the megal rebuttal man beyond and highly available no the restriction it be a chain my yadi lare chain my restriction if you did down your tap your daughter bono dime any majaro or mother can be your bow me meanness or the a chain there to work on my bono or your are a chain my chain be you want မယူနိုင်တဲ့အခါမှာတချို့ facts တွေကဒါကိုပဲထပ်ထပ်ပြီးတော့ repeat ပြောသွားတဲ့သူတော့ဖြစ်လာတယ်ပေါ့เนาะအချိန်ကွယ်စတင်နင်းကိုနောက်ဆုံး closing statement မှာပေါ့ဒါပေမဲ့ဒါတနည်းအားဖြင့်လည်းဒီပြန်ပြီးရောချိန်ဆက်တဲ့နေရာမှာလည်းဟိုကောင်းသွားတယ်လို့လည်းကြည့်လို့ရတာပေါ့เนาะဒါပေမဲ့အဓိကဒီအဆိုဘက်ကဟိုအမမမြင်တဲ့ဟာတွေကတော့မိကောဟိုမိတာလေအရန်ကောင်းပါတယ်ကိုလိုချင်တဲ့ point ဘက်ကိုရအောင်လို့လီဒင်းလုပ်ပြီးတော့မေးသွားတာပေါ့เนาะကိုပြောစီချင်တဲ့ဘက်ကိုရအောင်လို့လီးလုပ်ပြီးတော့မေးသွားတာတွေကိုရန်သဘောကြတယ်ဒီအထူးသဖြင့်သူအားလုံးနဲ့ဆိုင်နေဆိုလို့ရှိရင်ဒါ human right issue မဟုတ်ဘူးလားဆိုရဲ့ဘက်ကိုဆွဲပြီးတော့ပြောသွားပေးရပါတော့เนาะဒါကတော့ဟို debate ရဲ့ nature တူလို့ချင်တဲ့ဘက်ကိုဆွဲပြီးတော့ပြောသွားတာတွေကိုရန်သဘောကြတယ်အဲ closing statement နေကတော့နှစ်ဖက်စလုံးရဲ့ energy ကိုတကယ်တအားသဘောကြတယ်အားအပါရပါတော့ဟိုလက်တီးလက်မောင်းတန်းပြီးတော့ပြောသွားကြဖြစ်တဲ့အတွက်ကြောင့်မလို့ ပြောသွားကြဖြစ်တဲ့အတွက်ကြောင့်မလို့ဟိုနားထောင်ရအောင်မှာဟိုဘယ်ဘက်ကနေဘယ်လိုလိုက်ပေးရမှာမသိတော့ဘူးဗောနော။ငါဘယ်ဘက်ကိုယုံကြည်ရလဲဆိုတာကိုယ့်ကိုတန်တရားရဲ့အရှိကလား။အဲဒီအခြေဘက်ကပြောရတာဆိုလို့ရှိရင်တော့အဲခုနကဗောနောပြောရတဲ့ဟာတွေအကုန်လုံးမှာတကယ် creative ဖြစ်ဖြစ်စဉ်းစားသွားတယ်ပြီးတော့ဒါကို normal ဖြစ်ပြီးသားဆိုတဲ့အမြင်ဘက်ကနေဗောနော။ဟို normalize လို့ဖို့တက်ဆိုင် normal ဖြစ်ပြီးသားဆိုတခါတည်းလက်ခံလိုက်တယ်ဆိုရဲ ပုံစံမျိုးလေးပြောသွားတာကိုတွေ့ရတယ်ပေါ့နော်ဒါဒီ normal process ဖြစ်တဲ့အဲ့အတွက်ကြောင့်မို့လို့ဟိုအမနားလည်လိုက်တာကတော့လူတွေကသာပြဿနာမရှာဘူးဆိုလို့ရှိရင်ပြဿနာမဟုတ်နေသင့်ဘူးပေါ့နော်အဲအဲ့ဒီလိုပုံစံမျိုးလေးကိုယူပြီးတော့ပြောသွားတယ်ဒါ very good point မှာဘာလို့လဲဆိုတော့တခြားဘက်ကနေအာဂျူလို့ပို့ဆိုရတယ်တော်တော်လေးခက်တဲ့ကိစ္စပေါ့နော်အဲ့တော့အခြေဘက်ကနေဆိုရင်ခုနကမဲ့ရင်သာပြောသွားတယ်နည်းနည်းစင်တူမလားမသိဘူးဒီအကိုရဲ့ argument ကိုပို့ပြီးတော့ခိုင်မအောင်ဆိုလို့ရှိရင်ဒီ Habama Pibi or Bubion I miss the solid Bubiame or not to the windy legal action Julo Ja Dihago bear rice tail take a miss or the argument you go or Pibi or Bion I miss or no Bukame or no. Ero oh the Rolly Lip is in Ajabo Yabare, Eto Jamon, the person on the Chijubare, the gale oh Mapi Lucian, a trolley, Yetana, Dame, one of Rokam Gayamel, Timare. Voice loan to get ပြောသွားတဲ့ဟာလေးရန်သဘောကြပါတယ်ရှင်။မချို့တစ်ချက်ပြောပြပါအောင်ဖီဘက်လေး။ဟုတ်ဟုတ်။โอเคဟိုပထမဆုံးပေါ့နော်ဒီအဲပါဝင်ရှင်ပြန်ပေးပြန်ဝင်နှစ်ဖွဲ့စလုံးပေါ့နော်။ကျေးဇူးများကြီးတင်ပါတယ်ဘာလို့လဲဆိုတော့တက်တက်ကြွကြွနေပေါ့နော်။အရှေ့ကဆီယမ်းမနယောက်ကလည်းအများကြီးပြောသွားပြီဆိုတော့နည်းနည်းလေးအချင်းချုပ်လေးပဲပေါ့နော်ဆမ်မရီအနေနဲ့နည်းနည်းလေးပြောချင်းနေပေါ့နော်။အဲ
ရမနေရဆိုမြင်အဲ့လေးတွေလည်းသုံးအမျိုးတူတူချာချာလေးသုံးသွားတာတွေ့ရတယ်ပေါ့နော်အဲနောက်တစ်ခုဒီ body language တွေရောပေါ့နော်အချို့မှတ်သက်ထည့်ပြီးတော့မှပြောသွားတာတွေ့ရပါတယ်နော်ဒီ repeater round မှာဆိုရင်လည်းတစ်ဖက်ဟိုတစ်ဖက်ရဲ့အဆိုပြန်ပြီးတော့မှခြေပါလာလေးကောင်းကောင်းမွန်မွန်ပေါ့နော်အဲ example တွေနဲ့အဲတိချာလေးအေးခြေပါလာတာတွေ့ရတယ်နောက်တစ်ခုဒီ teamwork လေးကောင်းတယ်ပေါ့နော် teamwork လေးကောင်းတာကိုတွေ့တယ်နောက်တစ်ခုဒီ closing statement အနေနဲ့ဆိုရင်တော့ဒီ opening အဟာတွေကိုပြန်ပြီးတော့မှအကုန်လုံးဆွဲခေါ်ပြီးတော့တစ်ခုချင်းစီပြန်ပြီးတော့မှချိတ်ဆက်ပြသွားတာလေးမြင်ရတယ်ပေါ့နော်အဲ့ဒါလည်းအရင်ကောင်းပါတယ်လို့အဲတစ်ခုပေါ့နော်ဒါပေမဲ့ဟိုအဲတချို့ point ဟိုဟာတချို့အပိုင်းလေးတွေမှာလေးအချိန်နည်းနည်းလေး second လေးတွေပိုအားတွေတော့ရှိရပေါ့နော်အဲ့လေးတွေတော့တွေးပါတယ်လို့ဒါကတော့အစိုးဖက်ပေါ့နော်ဒီအခြေဖက်မှာဆိုရင်လည်းအဲ teamwork counter ကိုတွေးတယ်နောက်တစ်ခုကဒီတစ်ဖက်ကမေးတယ်မေးခွန်းလေးဆိုရင်လည်းတည်တည်ငြိမ်ငြိမ်နဲ့ပေါ့နော်အခြေဆက်မိမိလေးပြန်ပြန်လေးဟိုဖြေကြသွားတာကိုလည်းတွေ့ရတယ်ပေါ့နော်နောက်တစ်ခုကဒီအခြေဖက်မှာဆိုရင်လည်းဒီ closing statement မှာဆိုရင်လည်းခုနအဖွဲအတိုင်းပဲပြန်ပြီးတော့မှအစ opening ဟာတွေကိုပြန်ပြီးတော့မှဆွဲခေါ်ပြီးတော့မှတစ်ခုနဲ့တစ်ခုချိတ်ဆက်ပြီးတော့မှ summary လုပ်သားတွေတွေ့ရတယ်ပေါ့နော်အဲလေးတွေလည်းအရင်ကောင်းပါလေလို့ဟုတ်နှစ်ဖွဲ့စလုံးကတော့တော်တော်လေးကောင်းတဲ့ round ပေါ့နော်ပြည်သူများတက်ပါတယ်
ကျေးဇူးပါချွေဆရာမရတနာရဲ့ဆရာမစုမအလုံးကျေးဇူးတင်ပါတယ်ဗောနော်ပြီးတော့အရေးအကြီးဆုံးကျေးဇူးတင်ရမယ်လူကတော့အဲခုနတပိတ်ထဲမှာအရာပါရနဲ့အလုံးကတော့ energy အကုန်လုံးဟိုအမှန်နဲ့ခက်ဆင်ဆင်လေးတွေဆိုတော့ထပ်ပြီးတော့မပြောဒါပေမဲ့ခုနဆရာမရတနာပြောတဲ့ဟာကိုတစ်ချက်လောက်ပြန်ပြီးတော့နှစ်ဖွဲ့လုံးမှာလေနည်းနည်းလေးဟိုပို့ပြီးတော့အားရပြီးတော့လေနည်းနည်းတွင်တွင်ကျကျဆွေးနွေးလို့ရတဲ့အပိုင်းလေးတွေကျန်သွားတာရှိအဲ့ဒါဘာလဲဆိုဟုတ်တယ်ခုနပြောလိုက်တယ်လူခွင့်ရဲ့ပြဿနာဖြစ်တယ်ဆိုရင်ဘာတွေဘာတွေချိုးပေါက်ခံရလဲဆိုတာဥမာရာသီလာတ
kuna India mudmiya ta chai ma twa niya freedom of movement kuna samaya na byo thaw article 1 3 7 12 13 23 26 30 bo no ai article ri tong lo ya ya da ne ma tong twa de ho wa bo no opportunity le shot yo yo twa de lo khan sa ya ya ba so upama le ri pe de chain ma ne ne le ta khu be ခွင့်ရီချိုးပေါက်ခဲဆိုဘယ်အခွင့်အရေးတွေလဲဆိုတာတိတာထင်ရှားအောင်ပုံဖော်ပေးလိုက်မယ်ဆိုရင်ပို့ပြီးတော့ထိရောက်တဲ့ဟိုစကားဝိုင်းဖြစ်မယ်လို့ထင်တယ်ပေါ့နော်ပြီးတော့ဒီဒီဘက် opponent team ကခဏခဏ fundamental rights နဲ့ပြစ်ပေါက်တဲ့အချိန်မှာဒီဘက် proposition ကနေပြီးတော့ပြန်လုံးလို့ရတဲ့အရာတွေရှိခဲ့တယ်ပေါ့နော်ဥမာဒီ article 23က13ကလာမသိအမတို့အလုံးက law မတိုင်ခင်မှာကို equal ဖြစ်တယ်ဆိုတဲ့ဟာမျိုးနဲ့ပြန်ပြီးတော့ဒီ universal declaration of human rights ကိုပြန်ပြီးတော့တုံးလို့ရတဲ့အောင်လေတုံးဖို့အခွင့်အရေးကိုမယူလိုက်တဲ့လို့ခံစားရတယ်ပေါ့နော်ဒါပေမဲ့ overall ကတော့အရန်ကိုတတကြွကြွနဲ့တော်တော်လေးကို solid ဖြစ်ပြီး research တွေကိုလည်းဟိုခုနအရှိပထမ round မှာပေးလိုက်တဲ့ feedback ကိုဒုတိယ round မှာတော်တော်လေးကိုဟိုအတည်ယူပြီးတော့ကောင်းကောင်းလေးပို့ပြီးအကောင်းလောင်လုပ်ပေးတဲ့အတွက်ကိုအရန်ကျေးဇူးတင်ပါတယ်လို့ဆိုတော့အားလုံးအတွက် good luck ပါလို့ပြောရင်းနဲ့အမပြောချင်တာလေးကိုဒီမှာဆုံးသက်ပါမယ် thank you so much round 2မှာ final round ကိုတက်သွားမယ်အဖွဲကတော့ရက်ဘော့ဘတ်ဖြစ်ပါတယ်